တောဤမာယာရွာဟောင်းကျွေလိုရက်တဲ့အဖြစ်ပရိဖူးလေးတွေဝေစီနေသောနေရသည့်အခါသမျှအလွန်ပူပြင်းသောနေအောင်အဝဲကျွန်တော်နဲ့တပြည့်မောင်ကျော်ဆိုးလေးတို့ဆရာတပည့်နှစ်ယောက်ပဲခူးရိုးမှအခြေရှိစင်တီရွာအတွင်းဝင်ရောက်လာခဲ့ကြသည်ထို့နောက်ရွာလည်းရှိခြေတန်းရှိအိမ်တစ်လုံးရှည်ရက်လိုက်ကကိုစောမောင်၏ပြိုးကိုစောမောင်ကျွန်တော်ရဲ့ခေါ်တန်းကြောင့်အိမ်ထဲမှာမိုးဆိုးကျော်စောမောင်ထွက်ကြည့်ကဟာဆရာဆိုင်ဖေကနေဘလို့မျက်စိလဲလာတာလဲပေါ်မလာတာကြာပြီကိုလာပြအိမ်ထဲကိုစောမောင်၏ဖိတ်ခေါ်မှုကြောင့်ကျွန်တော်နဲ့ဆိုလီလဲအိမ်ထဲသို့ဝင်လာရင်ဒီဘက်မရောက်တာကြာပြီမို့လို့လှည့်လာတာကကိုစောကြီးဒီတော့အချင်းကြီးကောင်းရင်သားကောင်ကြီးလေးပါလေးပြည့်အောင်လို့အရင်တုန်းကလည်းအလင်းတင်လျင်တင်သူတို့ကိုစောမောင်၏အိမ်တွင်တဲခိုကအချင်းချင်းမဲဖြစ်ခဲ့ဘူးသည်ကျွန်တော်ရဲ့စကားကြောင့်ကိုစောမောင်မျက်မှောင်ကျုပ်ကခဏစဉ်းစားလိုက်ပြီးဒီအချိန်ဆိုလိပ်ပြတောင်ကျောကစားတွင်းမှာလင်းဆောင်လို့ရပြီဗျဒါပေမဲ့ခရီးတော့လှမ်းနေဗျာစားတွင်းဆိုဒီမှာတဘာဝအတိုင်းမြေကြီးမှစားပွင့်နေသောနေရာဖြစ်သည်ထိုစားတွင်းမှာစားတို့ကိုသားကောင်တို့သည်ညအခါလာရောက်ကရှာနှင့်ရက်လီရှိကြသည့်အတွက်လင်းဆောင်ပြစ်လျင်သားကောင်ကြီးများရတတ်၏ထို့ကြောင့်ကျွန်တော်ရည်ရွယ်ချက်အတိုင်းကိုစောမောင်ကိုလှမ်းလာတဲ့တော့ဘာဖြစ်လဲဗျာကျွန်တော်တို့ကတောလေမဟုတ်တာလင်းဆောင်မှာပဲလေပြီးတော့ကျွန်တော်တို့လည်းသားကောင်ကြီးမပြည့်ရတာကြာပြီအဲ့ဒီတော့အခုညပြင်ဆင်ပြီးမနေ့ပြင်သွားကြတာပေါ့အခုတော့ကျွန်တော်တို့နားကျင်ပြီဗျာညအတွက်နည်းနည်းပါးစီစဉ်ပေးအောင်တော့ရော့ဒါကအမအတွက်ဈေးသုံးဒါကတော့ရွာတဲ့ကမြည်ဘူးအသားနဲ့တော်ချက်တောအရက်လေးဝယ်ခဲ့ပြီကျွန်တော်အိတ်ထဲမှာပတ်စံ9000အားထုတ်၍တဝက်ခွဲလိုက်ပြီးကိုစောမောင်အားပေး၍ပြောလိုက်သည်အမီးအတွက်နဲ့ဆရာကြီးကျွန်တော်မနေ့ကမှတောင်ဘက်ကအရာခွင်းတွေကိုဝက်အုပ်လာထိုးလို့ကိုင်းသွားထောင်တာဝက်ပေါက်တစ်ကောင်ရတယ်ဗျကိုစောမောင်သည်ဤနေ့တကြောတွင်တူသေးသောမုတ်ဆိုးဖြစ်ခါဒူးလေးနှင့်ပါကောင်များကိုဖြစ်ခတ်ဖမ်းဆီးခြင်းထောင်ချောက်ဆင်းဖမ်းဆီးခြင်းနီလန်းများဖြင့်အမဲလိုက်သူဖြစ်၏သူ၏အိမ်တွင်သူရရှိဖူးသောသားကောင်များ၏အစိပ်ပိုင်းချုပ်ကိုအမတ်တရချိတ်ဆွဲထားရှိသည်မို့ဆိုးလေးမှာလိုက်လံကြည့်ရှုငေးမောနေ၏ကိုစောမောင်၏စကားကြောင့်ကျွန်တော်ပြုံးလိုက်ကကဲအဲ့ဒါဆိုလဲဈေးသုံးဖို့ပဲယူထားလိုက်တော့တိုးချက်လေးတော့မမိနဲ့တော့ဟုတ်ကဲ့ပါဗျာကျွန်တော်အခုပဲသွားဝယ်ပါမယ်ကဲသွားပြီပြိုရီဆရာဆိုင်တို့နေဖို့အစီအစဉ်ပေးလိုက်အောင်ငါရွာတဲ့ခဏသွားလိုက်အောင်မယ်ခဏကြာတော့ကျွန်တော်တို့ဆရာတပည့်နှစ်ယောက်လဲကိုစောဤဇနီးမကြီးလေးပြင်ပေးသောနေရာတွင်အခြေပြုလိုက်ကြပြီးရေချိုးရန်ပြင်ဆင်လိုက်ကြ၏ပူလောင်သောရာသီဥတုဝဲတနေကုန်လမ်းလျှောက်ခီးနှင်လာခဲ့ရသောကြောင့်ပင်ပန်းနှုံးချိနေသောခန္ဓာကိုယ်သည်ရေချိုးလိုက်ကမှသာနေသာထိုင်သာရှိကလန်းဆန်းသွားတော့သည်ကျွန်တော်တို့ရေချိုးပြီးချိန်ဝဲကိုစောမောင်တယောက်လက်ထဲတွင်ပလင်းငါးလုံးကိုပွေပိုက်လျက်ရွာထဲမှပြန်ရောက်လာလေတော့သည်ညအခါတွင်ကိုစောမောင်၏အိမ်ရှိကွက်လက်စီတွင်ဝိုင်းပြင်လိုက်ကခလန်းလန်းတွင်မိဖို့၍ကိုစောမောင်ရရှိထားသောဝတ်သားကြက်ကင်ကိုကင်တခါကြော်တလဲချက်တဖုံပြုတ်လုပ်ပြီးတိုးချက်ကလေးဖြင့်မိဝဲကဆက်ရမင်းစီစိန်ကိုသုံးဦးသားအညီအမျှဖလဲရယူခံစားနေလိုက်ကြ၏ချိုစိမ့်စိမ့်တောဝတ်သား၏အရသာသည်အိမ်မွေးဝတ်များ၏အသားများကဲ့သို့ပွားရောင်မရှိပဲစီပိုင်ကြစ်လက်ခါနေသည်မို့အလွန်စားကောင်းပေသည်ကျွန်တော်တို့တော်တော်ချက်နဲ့တောဝတ်သားလိုက်ဖက်စွာပနံတင်းနေရပေ၏တောင်ရင်စားရင်ဖြင့်အနှဲငယ်ရေချိန်ကြိုက်လာသောအခါကျွန်တော်မှကဲကိုစောရီကျွန်တော်တပည့်ကျော်ဆိုးလေးကအခုမှပထမဦးဆုံးအတွေ့အကြုံပြအဲ့ဒီတော့တော်ရဲ့အတွေ့အကြုံနဲ့အခုသွားရမယ့်လိပ်ပြတောင်ကျော်ရဲ့ဆောင်းရံရှောင်းရံလေးတွေပြောပြပါဦးဗျာကျွန်တော်ရဲ့မြတ်တာရက်ခံတောင်းဆိုမှုကြောင့်ကိုစောသည်ဆိုလီယာတစ်ချက်မျှစိုက်ကြည့်လိုက်သည်ပထမဆုံး
လိပ်ပြတောင်အကြောင်းကိုပြောပြမယ်ဆိုလီသည်ကိုစောစီမှဆက်လက်ထွက်ပေါ်လာမည့်စကားများတို့အငန်းမယာမျှော်လင့်လျက်ရှိသည်မို့ဟုတ်ကဲ့ဆရာစောထောက်ခံလိုက်လေ၏ဆိုလီ၏ထောက်ခံစကားကြောင့်ကိုစောအနေငယ်ပြုံးလိုက်ပြီးခေါင်းကိုခါရမ်းလိုက်ကရတယ်ငါ့ကိုမင်းခေါ်လို့ကိုစောလို့ပဲခေါ်ငါကတော့တောသားမို့စကားကိုအစင်ချောအောင်မပြောတတ်ဘူးဟုတ်ကဲ့ကိုစောဆိုလီဤအခေါ်ဟောကြောင့်ကိုစောကျင်းနဲ့သွားကအေးလိပ်ပြတောင်ကနေမီတော့ကျန်တယ်ကွာသူ့နေရာမှာအမှားအယွင်းလုပ်လို့မရဘူးတခါကငါတို့ရွာရဲ့ဟိုဘက်တရွာကျော်ဒေကုန်းရွာကတင်အေးဆိုတဲ့ဟွာခုတ်သမားတယောက်လိပ်ပြတောင်မှာဝန်ကုတ်ခံရပြီးတည်ခဲ့ဘူးတဲ့ကွအဲ့ဒီလူကလူကန်လန်လေတောင်ပေါ်ကိုတက်တဲ့ညရောက်တော့အရက်ကလေးတများများတောက်ပြီးမူလေမူကောတောင်မိုင်းလေးကိုစိန်ခေါ်လီတဲ့မကြပါဘူးကွာအပေါ်သွားမယ်ဆိုပြီးတဲအောင်ဆင်းသွားတာခဏလေးရဲ့ကြာရောအိုတန်ကြားလိုက်လို့လိုက်ကြည့်တော့ဒီတောင်ကျောတချို့လုံးတခါမှမရှိခဲ့ဘူးတဲ့ဝန်ကောင်ခုတ်ခံရပြီးတီလီရောပဲခေါင်းအောင်ပြက်တယ်တချို့ကတော့တရေကြိုက်ထားလို့ပြောတာပဲဟုတ်ကဲ့ကူစောမှစကားရှိပြောလိုက်ရသဖြင့်အနေငယ်မောသွားပုံရပြီးတောချက်ကွက်ကိုမောလိုက်ကဝတ်သားကင်းတစ်ဖက်ကောက်မီလိုက်လေသည်အဲ့ဒီတော့မနဲ့တောင်ပေါ်တက်ရင်အမားမလုံးမိစီနဲ့ကွာငါနဲ့ဆရာဆိုင်ကတော့အတွေ့အကြုံရကိစ္စမရှိဘူးမင်းကအခုမှပထမဆုံးဆိုတော့အသွာလာသတိထားခြင်းဟုတ်ကဲ့ကျွန်တော်သတိထားပါမယ်ကျန်တာတွေကတော့နောက်မှပြောပြမယ်ကွာအခုတော့ဒီလောက်ပဲသိထားအောင်ထို့နောက်ကျွန်တော်တို့သုံးသားနိုင်ဝက်ခန့်ဆက်လက်တောက်ခါဝိုင်းသိမ်းလိုက်ကြပြီးဆရာတပည့်နှစ်ယောက်မနဲ့အတွက်ပြင်စရာရှိတာများပြင်ကြ၍အိယာဝင်ခဲ့ကြတော့သည်ကိုစောကတော့မနဲ့အတွက်မီးပြောက်ရိတ်ခါကောင်းကြီးကြည့်တော့မီးဖုံရင်ကြံခဲ့လေတော့သည်နက်နက်စောစောတွင်ပြင်ဆင်ထားသည့်ပစ္စည်းများကိုယူဆောင်ကကျွန်တော်တို့သုံးဦးရွာမှထွက်ခဲ့ကြသည်ရွာပြင်ရှိလေဝင်းပြင်များကိုအတော်ကြာဖြတ်တန်းခဲ့ပြီးနောက်တောင်ချီရှိရာသို့ရောက်ရှိလေတော့သည်တောင်ချီအတက်တွင်အင်းအိုင်တောပြန်လေးကိုဖြတ်တန်းခဲ့ရသည်လူသူအယောက်ပေါင်းများသောနေရာမို့တားကောင်းများကိုမတွေ့ရသေးပဲရှိလေသည်မို့အမဲအပြစ်ဒီကိုလက်တွေ့ကြည့်ရှင်လှသူဆိုးလေးမှာတော့မျက်စိမျက်နှာပြက်လျက်ရှိပါသည်လန်တလန်းလုံးတွင်လည်းဆရာတားကောင်ကဖယ်ချိန်မှတွေ့မှလည်းမတွေ့သေးဘူးလားဗျာစိတ်မရှိသာမေးလာသည်မို့ကျွန်တော်မှဟာဆိုးလေးရမင်းဟာကအခုမှတောဆက်ပဲရှိသေးတာဘလို့တွေ့မလဲကွာပြီးတော့ငါတို့ရဲ့ရှီမန်းချက်ကလင်းဆောင်ပြီးတားကောင်ကြီးပြစ်မှလေကွာစိတ်ရှိထားမုတ်ဆိုးကောင်းဖြစ်ခြင်းစိတ်ရှိပြီးအပေမှန်ခံရတယ်ကွာခက်ငေါငေါပြောလိုက်လေမှတရောင်းသားကငိန်သွားလေတော့သည်အင်းတိုင်းတော်လီလွန်သောတောမှတဖြည်းဖြည်းနှက်လာ၏ကျွန်တော်နှင့်ကိုစောမှအတွေ့အကြုံများလာပြီမို့ဒီခီးသည်မပန်းလာတော့လဲဆိုးလေးမှာတော့အတွေ့အကြုံမရှိသူမှုချွေးများရွှဲကာမောဟိုင်းနေသေးပြီသူကြောင့်ကိုစောရေရှိတကုံကျော်မှာရေထွက်ပေါက်များရှိသလားရှိရင်ခဏနားရအောင်ဗျာပြီးတော့ဆိုးလေးတွေးကြုံရအောင်တားကောင်လေးတစ်ကောင်လောက်နာရင်ဖြစ်ကြတာပေါ့ရှိတယ်ဆရာဆိုင်ရှီကုန်းလေးအကျော်ညာဘက်မှာရှူလေးရှိတယ်အဲ့ဒီမှာနားကြတာပေါ့ဗျာကိုစောပြောသလိုပင်ကုန်းကလေးကျော်လွန်ပြီးနောက်ညာဘက်အနှင်းငယ်ဝင်လိုက်သောအခါရှူလေးတစ်ခုအားတွေးလိုက်ရပြီး၎င်းရှူတွင်အနှင်းငယ်ဝင်ပြီးသောအခါကြည်လင်းနေသောကြောက်ဆန်းရည်အိုင်လေးတစ်ခုအားတွေးလိုက်ရလေသည်သို့သောကျွန်တော်တို့လက်ရှိနေရာနှင့်ရေအိုင်ကြားတွင်ထူထပ်သောခြုံတွေများရှိနေသည်စမ်းရည်အိုင်အနီးရောက်သောအခါရှေးမှသွားနေသောကူစောမှရုတ်တရက်ရက်တန့်သွားပြီးခြေရန်လက်ဟန်ဖြင့်ငြိမ်နေရန်အချက်ပြလေသည်ထို့နောက်ကူစောသည်ခြေတန်းလုံးဖြင့်ရေအိုင်နှင့်ရှိရာသို့တလန်းချင်းတူတိုးကပ်သွားလေတော့သည်ကျွန်တော်လည်းရက်နေရင်ဖြင့်ဆိုးလေးကိုလက်တို့ပြီးလေတံဖြင့်ကြည့်နေကိုစောသားကောင်တွေ့နေပြီးသူ့ရဲ့ချင်းကပ်ပုံကိုကြည့်ပြီးပညာယူထားဟုပြောလိုက်၏ကျွန်တော်ဤစကား
ဆိုးလေးမှာကိုစောကိုမျက်တောင်မခတ်လှမ်းကြည့်၍နေလေသည်ကိုစောသည်တားကောင်ရှိရာစမ်းရည်အိုင်စီသို့ချင်းကပ်နေရင်သူ့အတွက်လုံလောက်သောအခွာအဝေးကိုရောက်ရှိသောအခါသူ၏လက်ဆွဲတော်ဒူးလေးအားလွန်ကျိုးကိုအသားအရာတင်၍မြားထက်ကတားကောင်စီရာသို့ထိုးချိန်လိုက်လေသည်ထောင်ဟွိဝိုးပြောဒူးလေးမှာမြားထွက်တန်းတဲ့အတူရေအိုင်စီမှာရုံးရင်းဆန်ကပ်အတန်များကြားလိုက်ရသောကြောင့်ကျွန်တော်တို့သုံးဦးခဏငြိမ်နေလိုက်ခါအခြေအနေကိုစောင့်ကြည့်နေလိုက်ကြ၏ကျွန်တော်ဤစိတ်ထဲမှာဤအချိန်လောက်ဆိုရင်ကိုစောပြစ်လိုက်သောစိတ်လူးများတင်၍ထိုသားကောင်တော်ဇီဝိန်ချုပ်ငိမ့်လောက်မီဟုတွေးလိုက်မိသည်အဖေကြောင့်ဆိုသောကိုစောဤလက်စာကိုကျွန်တော်သိနေသောကြောင့်ဖြစ်သည်ခဏအကြာတွင်ရေအိုင်စီမှအတန်များပြန်လဲတိတ်ဆိတ်သွားသောအခါသုံးဦးသားရေအိုင်ရှိရာသို့ခြုံလွင်များကိုဖျက်တမ်း၍သွားလိုက်ကြ၏ရေအိုင်နှင့်ခက်လန်းတွင်လဲမျိုးတွင်မြားထုတ်ခြင်းစိုက်ဝင်လျက်တည်ဆုံနေသောဂျီပေါက်တစ်ကောင်အားတွေးလိုက်ရလေသည်ဆိုးလေးမှာသူ့မျက်စိရှိတွင်တားကောင်တစ်ကောင်အားအစာအဆုံးဖြစ်ခတ်ဖမ်းဆီးသည်ကိုလက်တွေ့မြင်ဘူးသွားပြီးမူပျော်ရွှင်နေကမောပန်းနေသောခံစားမှုများလွင့်စင်သွားလေပြီးလန်းဆန်းတက်ကြွနေလေ၏ကိုစောရာတော်လိုက်တာဗျာကြီးတစ်ကောင်ကိုမျက်စိရှိမှနင်းအသားလေးပြစ်လိုက်တာအတော်လေးစားစရာကောင်းပါတယ်ဗျာတဖွာဖွာကြီးရှုနေလေ၏ဆိုးလေးဤစကားများအားကိုစောမှပြုံးရင်းနားထောင်လိုက်ကအဲ့ဒါတွေကမင်းရဲ့ဆရာတင်ပေးတာကွာငါလူသားဆိုဟိုနာဒီနာထောင်ချောက်ဆင်ပြီးဖမ်းနေုံပဲရှိမှာဟုကျွန်တော်ဘက်ကိုလှည့်ကြည့်ကပြောနေသည်မို့ကျွန်တော်မှာကိုစောမှသာအရေးချင်းမရှိရင်ကျွန်တော်ဘလောက်ပဲတင်ပြီးတိုးတက်လာမှာမဟုတ်ပါဘူးဗျာအားဆရာတို့ကလည်းသူ့လွဲငါလွဲနဲ့ဆရာတို့နှစ်ယောက်လုံးတော်ပါပြီတဲ့ဗျာကျွန်တော်ကိုသာအခုလိုကိုစောလူဖြစ်အောင်သာတင်ပေးကြပါဟုရေကြဲကြဲဖြင့်ပြောလေသောဆိုးလေးဤစကားကြောင့်ကျွန်တော်တို့သုံးဦးသာရေမောလိုက်ကြသည်နေမွန်းတက်ခြင်းရောက်သောအခါလိပ်ပြာတောင်ချီသို့ခြေချမိလေတော်သည်တောင်ချီမှာအနေငယ်လွန်သောတောင်မှတဖြည်းဖြည်းမဆောက်လာလေသည်သူကြောင့်သုံးဦးသာတအီဖြင့်တောင်ပေါ်သို့တက်လာချနေတော်သည်တောင်ပေါ်တရင်တနေရာရောက်တွင်ကိုစောသည်စိုးလေး၏ကြောပိုးအိမ်အားတောင်းယူလိုက်ပြီးအိမ်အတွင်းမှအရက်တစ်လုံးနှင့်ငပြောဘက်ဖြင့်ထုတ်ယူလာသောထမင်းထုတ်အားယူကအနီးအနားတွင်ရှိသောအပင်များထဲမှအကြီးဆုံးဖြစ်နေသည့်တောတရက်ပင်ကြီးအောက်တွင်ထမင်းထုတ်အားဖြည့်၍ခင်းလိုက်ကတောရက်ပလင်းအားအစိုးဖွင့်လိုက်ပြီးချထားလိုက်၏ထို့နောက်မျက်စိစုံမိတ်ကနှုတ်မှလည်းဤလိပ်ပြတောင်ကိုအစိုးရသောတောင်ပိုင်းအရှင်ကြီးခမညာကျွန်တော်တို့ဟာသခင်ကြီးရဲ့နေမြေအတွင်းသားကောင်ဖြစ်ခဲ့ဖမ်းဆီးလိုပါသဖြင့်ဖမ်းဆီးခွင့်ပြုပါခမညာအရှင်ကြီးစားတော့ဖို့အတွက်တော်ရက်နဲ့ထမင်းကိုဆက်တအပ်ပါသည်ခမညာမိန်ရှက်စွာဖြင့်သုံးဆောင်ပါအရှင်သခင်ခမညာကျွန်တော်တို့သုံးဦးကိုလည်းရင်ဝဲသားကဲ့သို့စောက်ရှောက်ပေးပါခမညာဆိုလေးသည်ကိုစောလောက်ကင်နေသည်ကိုလှမ်းကြည့်နေရင်ဖြင့်ကျွန်တော်ပဲလှည့်ကဆရာဆိုင်အဲ့ဒါဘာအတွက်လောက်တာလဲဗျာနားမလဲစွာမေးလာလေသည်သူ့ကြောင့်ကျွန်တော်မှာသူကဒီနေသားဆိုတော့ဒီနေအကြောင်းကိုကျွမ်းကျင်နေကွာအခုဟာကလိပ်ပြာတောင်ပိုင်းကြီးစီကိုခွင့်တောင်းနေတာမင်းလည်းမှတ်ထားချီတောတောင်တွေမှာလည်းလူတွေလိုပဲသူစီးနဲ့သူရှိတယ်အဲ့ဒီတော့ငါတို့လိုတောထဲမှာအမဲလိုက်ရတဲ့မုတ်ဆိုးတွေကတောစည်းကမ်းတောင်စည်းကမ်းတွေကိုအရင်လေ့လာဖို့လိုတယ်ကွာပြောလိုက်လေတော့ကျွန်တော်ဤစကားအားဆိုးလေးမှတေချာစွာမှတ်သားနားထောင်လေ၏ခဏကြာတွင်ကိုစောသည်ကျွန်တော်တို့ရှိရာရောက်လာသည်ခိုင်းသွားကြသူဆရာဆိုင်ဆိုပါရှိမှသူဤလက်ဆွဲတော်ဒူးလေးအားထမ်းလျက်လျှောက်သွားလေသည်မို့ကျွန်တော်လည်းဆိုးလေးအားမေးဆက်ပြလိုက်ပြီးကိုစောရဲ့နောက်ကလိုက်ချီဟုပြောလိုက်ကကျွန်တော်ကမူလက်ဆွဲတော်ပွိုင်200အမဲပြေးလိုင်းဖဲအားအသင့်ဖြင့်ကနောက်ဆုံးမှပိတ်ခါလိုက်ခဲ့လိုက်သည့်အဖေကြောင့်ဆိုသောတဖြည်းဖြည်းတောနဲ့လာလေပြီးမှတာရဲတို့အန်ရရှိလာပြီးမဟုတ်လားတော်တွင်အတွေ့အကြုံမရှိသေးသောဆိုးလေးအားနောက်ဆုံးမှထားပါကတာရဲတို့ရဲ့အန်ဒီပြူချင်းကိုခံရမည်ဆိုရဖြစ်သည်နေလေမွန်းလွဲပိုင်းရောက်လာသောအခါ
ရီမှန်းချက်နေရာစားတွင်စီသို့ချောချောမွေ့မွေ့ရောက်ရှိလာလေသည်စားတွင်နေရာမှာအကျယ်ပေ20ပတ်လည်ရှိသည်ဟုခံမှန်းရသည်တွင်ဤပတ်လည်တစ်ပင်ကြီးများမှာထူထပ်မှုမရှိဘဲကျိုးတိုးကျဲတဲ့သာရှိနေလေသည်သို့သောတွင်နှစ်ဘေးပတ်လည်တစ်ဝိုက်အတွင်ခြုံလွယ်တို့အားဝိုင်းရန်လျက်ရှိနေလေကျွန်တော်လည်းစားတွင်နှင့်မလန်မကန့်ရှိဖြစ်ကွင်းကောင်းမည်ဟုယူဆရသောအမြင့်ဆုံးဖြစ်သည့်အင်္ဂညင်းမျိုးစားအပင်ကြီးပေါ်တွင်လင်းစင်ဆောင်ရန်ရွေးချယ်တတ်မှတ်လာပြီးကိုစောနှင့်ဆိုလျာစားတွင်နှင့်အတော်လှမ်းသောနေရာမှဝါများကိုတွားရောက်ခုတ်ယူစီလိုလိုက်သည်အနီးအနားမှခုတ်လျင်သားကောင်တို့ဟာသူတို့၏အနေကိုသိရှိသွားနိုင်သောကြောင့်ဖြစ်သည်ခဏကြာသောအခါဆိုးလေးနှင့်ကိုစောတို့ခုတ်ပြီးသောဝါများကိုထမ်းဖို့လာကြသည်ကျွန်တော်မှာထိုဝါများကိုလူသလိုဖြစ်တောက်ပြီးရရှိလာသောဝါအပိုင်းများကိုယောက်ျားနှစ်ဖက်စာများရှိသောအင်္ဂညင်းပင်ကြီးပေါ်သို့ကိုစောမှတက်ခါအောက်မှဝါများကိုကျိုးဖြင့်ဆွဲယူ၍လင်းစင်ကိုသုံးဦးသားတက်ညီလက်ညှိဖြင့်ဝိုင်းဆောက်လိုက်ကြသည်နေဆောင်ချိန်လောက်တွင်လင်းစင်ဆောက်ရည်ပြီးစီးသွားသည့်တောင်ပေါ်တောအတွင်းတွင်ဖြစ်နေသောကြောင့်ညနေဆောင်ချိန်လောက်တွင်ပင်အမောင်တို့ကဆိုမှုလာကြည့်ပြီးဖြစ်သည်အမောင်တို့နှင့်အထူးအနှဲငယ်ချမ်းစိတ်စိတ်အေးတက်ကလည်းလိုက်ပါလာသည်မူသုံးဦးသာအင်ကြီးလက်ရှိကိုစီထုတ်ဝစ်လိုက်ကြသည်လင်းဆောင်စင်ကထွက်ပေါ်လာသောအမိုက်များကိုခြေရလက်ရဖြောက်ကညအတွက်အပေါ်အပါဆုံရန်ဝကြီးတော်ဘူးများအားတည်ယူ၍လင်းစင်ပေါ်သို့တက်ခဲ့လိုက်ကြသည်လင်းစင်မှမြေပြင်မှပေ20ကျော်ခန့်ရှိသောအပင်၏ခွားစုံနေရာတွင်ဆောက်ထားကအတော်ကျယ်ဝန်းပြီးလူ3ယောက်ချောင်ချိစွာနေထိုင်နိုင်လောက်အောင်ဆောက်ထားသည့်အတွက်အစဉ်ပြေလာသည်စင်ပေါ်တွင်ပစ္စည်းများနေရာချပြီးနောက်ပါလာသောရိခါချောင်းများအားဝေးမျှစားလိုက်ကြကအချိန်ကလည်းစောနေသေးသည်မို့အလဲကျဆောင်ကတလဲစီမှီးနေလိုက်ကြသည်အချိန်တော်လင်းသည့်အထိသားကောင်အခြေအနေကမထူးခြားစေကျွန်တော်မေးနေရင်ဖြင့်လက်ကနာရီကိုကြည့်လိုက်၏နာရီလက်တံသည်10နာရီကိုညွှန်းနေပေသည်ထို့စဉ်အကိုညီမကိုမေးနေပြီလားဟင်ဆင်းလာခဲ့ပါဦးအကိုရဲ့အမောင်တဲတွင်အောက်မှခေါ်တဲ့ကြောင့်ကျွန်တော်ဇက်ကနေခေါင်းထောင်ကြည့်လိုက်အားလင်းစဉ်အောက်တွင်အသက်20ခန့်ရှိမည်ဟုထင်ရသောချောမောလှပသည်မိမပြိုတယောက်လင်းစဉ်ကိုလှမ်းကြည့်ကအော်နေသည်ကိုလာရန်အောက်ဝင်တွေးလိုက်ရသည်သူမ၏မျက်လုံးများသည်နီရဲတောက်ပတ်လျက်ရှိနေလေသည်ထိုစဉ်ဆိုးလေးမှဆရာမိန်းကလေးတယောက်ပဲဒုက္ခရောက်နေလို့ထင်တယ်ကျွန်တော်ဆင်းခေါ်လိုက်ရမလားပြောလေသည်ဆိုးလေး၏စကားကြောင့်ကျွန်တော်လည်းဆင်းဟန်ပြင်းနေသော၎င်း၏လက်ကိုလှမ်းဆွဲလိုက်ကကိုစောပတ်လှည့်ကိုစောရေကျွန်တော်တို့ကတော့ပညာစမ်းနေပြီပညာပြလိုက်ပါအောင်ဗျာကျွန်တော်၏စကားဆုံးသည်နှင့်ကိုစောမှရုတ်တရက်ထား၍ကျွန်တော်တို့ညနေကယူရခဲ့သောအပေါ်အပါသွားထားသည့်ဝစစ်ဘူးကိုယူကာထိုမိန်းကလေးပေါ်သို့အထဲကကျင်းငယ်ရည်ဖြင့်လောင်ချလိုက်သည်ဂီးယောင်ကျင်းငယ်ရည်ထိသွားသည်နှင့်မိမပြိုလေးမှာကျစ်တစ်တကောင်အဖြစ်ပြောင်းလဲသွားပြီးနောက်ကျောင်းပြကတော်တဲ့သို့ဝင်သွားပျောက်ခဲ့သွားလေသည်ကဲဆူလီဘယ်နဲ့ရှိစားမင်းသာဆင်းသွားရင်ဒီအချိန်ရတဲ့ရရှိမှာတော့မဟုတ်တော့ဘူးဒါတွေကတော့ရဲ့မာယာတွေကွာဒါတော့ညနေကတောင်ပိုင်းအရှင်သခင်စီမှာပါတာခဲ့လေသည်တို့နှုတ်မှုဆိုဘလောက်တောင်ဆိုးမလဲမသိဘူးနောက်တစ်ခါဆိုသတိထားချေဆိုးလေးမှာကျွန်တော်အပြောကြောင့်မျက်နှာငယ်လေးဖြင့်ကျွန်တော်သတိထားပါမယ်ဆရာထို့နောက်ကျွန်တော်တို့သုံးဦးသားစကားပြောခြင်းမရှိပဲလာကြိုက်သောချင်းများကိုပုတ်တရင်ဆောင်းဆိုင်နေသည်မှာအချိန်တော်ကြာတဲ့အထိတာကောင်ဤလှုပ်ရှားမှုကိုမတွေ့ရသေးပြီဤသို့ဖြင့်ကျွန်တော်လက်ပတ်နာရီမှာနာရီလက်တံသည်မနက်3နာရီခွဲခန့်ကိုညှိုးနေလေပြီဆရာဆိုင်အခြေအနေကတော့မထူးသေးဘူးဗျာကိုစောဤစကားကြောင့်ကျွန်တော်လှည့်ကြည့်ရင်မိုးမလင်းသေးဘူးဗျာကိုစောရဲ့စောင့်ကြည့်ကြတာပေါ့ညနေကခြေရအနေထားကြည့်ရတာကတော့တာကောင်ကြီးတွေလာတက်တယ်လို့ယူဆရတယ်ဗျာထိုစဉ်ကျွန်တော်တို့နဲ့ခလန်းလန်းမျက်နှာချင်းဆိုင်စားတွင်တစ်ဖက်စီမှာရုတ်တရက်မီအလင်းရောင်များဖျားကျလာ၏မီးရောင်မှာဝါချင်းချင်းအယောင်ရှိသည်မူရင်နံစီမီတို့ဖြစ်မည်ဟုခံမှန်းလေသည်သို့သောအတော်ကြာသည့်အထိထိုလင်းရောင်ပိုင်ရှင်ကိုခြုံတွေများကွယ်နေသဖြင့်မမြင်ရသေးပေကျွန်တော်တို့သုံးဦးသာထိုနေရာကိုစိတ်ဝင်စားကြည့်နေလေအမလီ
အမေရဲ့သမီးကိုထားခဲ့ပြီလားဟင်ဟာမိမတယောက်ဤအော်ငိုတန်တဲ့အတူပေါ်ထွက်လာသည်ကမိတို့များကိုကင်ဆောင်ထားသောလူတစ်စုဖြစ်ပြီးအလုံးပေါင်း10ယောက်တိတိရှိသည်ထိုသူတို့၏အလယ်တွင်ဖျားလိပ်ဖြင့်ပတ်ထားသောလူသည်အလောင်းကြီးကိုထမ်းကစားတွင်ထဲကိုဝင်ရောက်လာလေသည်အလောင်းကြီး၏နဘေးတွင်ကိုနကအော်ငိုသည်သောမိမသည်လူးလိမ့်မတက်ငိုနေလေသည်ကျွန်တော်လည်းကိုစောအားလေတံဖြင့်ကဲကိုစောရေပြောရင်ဆိုရင်တားကောင်ရပြီပြောဟုပြောလိုက်လေသည်တပည့်ကျော်ဆိုးလေးမှမူအတွေ့အကြုံမရှိသည်မို့ထိုအဖြစ်အပျက်ကိုကြည့်ပြီးအံ့ဩကြောက်ရွံ့နေလေသည်ကျွန်တော်လည်းထိုအရာကိုကြည့်နေရင်းဖြင့်အလဲမှအလောင်းကြီးရှိရာသို့တနက်ဖြင့်ချိန်ထိုးလိုက်ကမောင်းကလေးကိုပြင်းရင်းစွာဆွဲချလိုက်တော့သည်ဒိုင်းပြင်းထန်သောကော်ရိုက်ရန်ဖြင့်ပေါက်ကွဲတန်တဲ့အထူစားရင်းစီမအလင်းရောက်သည့်ကျုပ်ချီပျောက်ကွယ်သွားပြီးအမောင်အတိကျဖြစ်သွားလေတော့သည်အမောင်ထဲတွင်တောတိုးပြေးလွှားတန်များကြောင့်တရင်ကဆူညံသွားလေသည်ခဏအကြာတွင်တော့ထိုအတန်များပြန်လဲတိတ်ဆိတ်သွားတော့သည်ကိုစောရပြီမိထူတော့ကျွန်တော်ပြောလိုက်သည်နှင့်ကိုစော၏လက်ထဲတွင်အသင့်ခိုင်ထားသော9000တိုးဒေါ်လိုက်တမီအလင်းရောင်ကစားရင်းစီသို့အဖျားကျသွားလေသည်ဟာဆရာဘာကောင်ကြီးလဲဓမီအလင်းရောင်ဖြင့်စားတွင်ထဲတွင်မြင်တွေ့လိုက်ရသည်ကစားတွင်ထဲတွင်လဲကျတည်ဆုံနေသောဆက်ဖားကြီးတစ်ကောင်ပင်ဖြစ်သည်ထိုဆက်ဖားကြီးကိုမြင်ရသောအခါစိုးလေးသည်ကြောက်လန့်နေသည့်အရှိန်ဖြင့်မေးလာခြင်းဖြစ်သည်ကဲရီမန်းချတော့ပြေးပြီဟေကျွန်တော်ရဲ့စကားကြောင့်စိုးလေးမှနားမလဲနိုင်စွာဖြင့်ဆရာအဲ့ဒါကတည်ရဲမဟုတ်ဘူးလားဘေကသားကွာဆက်ဖားကြီးပါကွာခုနကမင်းမြင်လိုက်ရတာတွေကတော့ရဲ့နောက်ထပ်မာယာတွေပေါ့ကွာကျွန်တော်စကားကြောင့်စိုးလေးမှနားမလဲနိုင်စွာဖြင့်ကြောင်စီစီဖြစ်နေသည်မို့အခုလိုနေမြေကျန်းတဲ့နေရာမျိုးတွေမှာဆိုရင်အခုလိုဖြစ်ရသည်ကွာခဏခဏကြုံနေရတယ်ကွာငါကြုံဖူးတာဒီတခါနဲ့ဆို3ခါမြောက်ပြီဆဆကြုံချင်းတော့ငါလည်းမင်းလိုပဲနားမလဲဘူးပေါ့ကွာနောက်တော့တဖြည်းဖြည်းတိလာရတာကဲကူအောင်ဆင်းကြစို့ကျွန်တော်ဆိုးလေးကိုရှေးရှားစွာရှင်းပြလိုက်ပြီးနောက်အောက်ဆင်းရန်ပြင်လိုက်ကြသည်ခုနကပြစ်လိုက်တော့ကျွန်တော်ဤတနက်တန်ကြောင့်ပန်ဝန်းကျင်တွင်အန်ဒီရဲ့ပြုမိတရဝါမရှိလောက်တော့ပြီမို့သုံးသာစိတ်ချလက်ချဆင်းလိုက်ကြကစဘာကြီးစီသို့တွားကြည့်လိုက်သည်စဘာကြီးမှာအတော်ကြီးပြီးအချိန်60ခန်းရှိမည်ဟုမှန်းဆရလေသည်ကိုစောမှာစဘာကြီးအနားသို့တွားပြီးခြေတစ်ခေါက်ကြောများကိုဓာဖြင့်လှိဖြက်လိုက်သည်ဆရာအဲ့ဒါဘာလို့လှိတာလဲဆိုလေး၏အမေကိုစောမှလှည့်ကြည့်လာရင်အဲ့ဒါလိုမှမလိရင်တားကောင်ကတောဝင်သွားတတ်တယ်ကဲပါမနက်မှာပဲရှင်းပြမယ်အခုတော့မကြခင်မိုးလင်းကနေပြီဆိုတော့ဒီမှာပဲမီးဖိုးပြီးစောင့်ကြတာပေါ့ကွာမနက်လင်းမှာပဲရွာပြန်ပြီးပြင်ကြတာပေါ့ကျွန်တော်တို့သုံးလဲစဖားကြီးအားဝလုံးတောင်ဖြင့်ရှူလိုက်၍ကျိုးဖြင့်တုတ်ကာထားလိုက်ပြီးထိုနာတွင်မိဖို့ကမိုးလင်းသည့်ထိထိုင်နေလိုက်ကြတော့သည်ကျွန်တော်ပြစ်လိုက်တော့တနက်တန်ကြောင့်မိုးလင်းသည့်ထိအနီးပန်ဝန်းကျင်တွင်ထူးခြားမှုတစ်စုံတရာထပ်မံမတွေ့ရခြင်းမရှိတော့ပြီဤသို့ဖြင့်ကျွန်တော်တို့၃ယောက်သည်မနက်မိုးလင်းသောအခါစဖားကြီးအားလှည့်ကြထမ်းပြီးရွာစီသို့ပြန်လာခဲ့ကြတော့သည်ဒီအခါမဲလိုက်ခြင်းသည်တပည့်ကျော်ဆိုးလေးအတွက်အတွေ့အကြုံစုံခဲ့သည့်အပြင်ကျွန်တော်တို့အတွက်လည်းစဘာတစ်ကောင်ကြီးတစ်ကောင်မြင်တွက်ချီကြိုက်ခဲ့ရတော့ပြီသည်ညတော့ကကြုံတွေ့ခဲ့ရသောအဖြစ်အပျက်သည်ကျွန်တော်တို့သုံး၏ဘဝမှာမမိနိုင်သောအဖြစ်အပျက်တစ်ခုဖြစ်နေလေတော့သည်ကြောင်ဆုံးနောက်ထပ်ကျွန်တော်တင်ဆက်ပေးချင်တာကတော့ကြောင်ဆုံးလို့အမည်ရတဲ့မုတ်ဆိုးဝတ္ထုလေးကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ဒီတစ်ခေါက်ကတော့ကျွန်တော်တို့မုတ်ဆိုးအဖွဲ့ပကိုးရိုးမှကြည်အလဲရှိကြောက်တဲ့ရွာစီခရီးထုတ်ခဲ့ကြသည်အဖွဲ့ဟုဆိုရခြင်းမှာကျွန်တော်နဲ့ဆိုးလေးအပြင်မန္တလေးမြို့မှာစားတောက်ဆိုင်ပိုင်ရှင်ကိုကျူးဆိုသူနှင့်သူ၏ဦးလီတော်ဆက်သူဦးဟန်လူတို့ပင်ဖြစ်သည်ကိုကျူးသည်အသက်30ခန်းရှိပြီးကျွန်တော်နဲ့မတိမ်မယိမ်ဖြစ်ကမန္တလေးရောက်တိုင်းကျွန်တော်တို့အားသူ့ဆိုင်တွင်တဲခိုနေထိုင်စေတတ်၏ထို့ကြောင့်ကျွန်တော်တို့မှလည်းသူ့ဆိုင်တွင်တော
တောကောင်သားကောင်များလည်းကျုံလင်းကျုံသလိုရောင်းချပေးတတ်လေသည်စင်စေးကျွန်တော်တို့နှင့်ကိုကျူးမှာရောင်းသူဝယ်သူဖောက်တယ်ဟုဆိုရပေလျင်မှားမည်မထင်ဦးဟန်လူကအသက်60ကျော်ခန့်ရှိပြီဖြစ်သည်ရခင်ကအစိုးရဌာနတစ်ခုတွင်အရာရှိတဦးဖြစ်ခဲ့ပြီးအငိမ့်စားယူထားကတိတ်မကြသေးပြီးအငိမ့်စားယူပြီးတဲ့နောက်ဝဲသူ၏ဝါသနာကိုရှေ့ရှု၍လောကီပညာရည်များကိုလေ့လာလိုက်စားနေသူလည်းဖြစ်သည်သူ၏နေအိမ်တွင်လည်းစာဖတ်ခန်းတစ်ခုထားရှိကစာအုပ်စင်များတွင်လည်းဆေးဝါးနှင့်လောကီကျန်းစာအုပ်များသာထားရှိတတ်သည်ဟုကိုကျူးမှပြောပြဘူးသည်ယခုတခါခရီးသည်လည်းသူ၏တောင်းဆိုမှုကြောင့်ထွက်ခဲ့ကြသည်ဖြစ်၍သူ၏ရည်ရွယ်ချက်မှာတောထဲကတဘာဝလွန်ပစ္စည်းများရလို့ရညာဟူ၍ပင်ဖြစ်လေတော့သည်ထို့ကြောင့်သူ၏မိတ်ဆွေဖြစ်သောကျွန်တော်အားဆက်သွယ်၍ဤခရီးစဉ်တွင်စရိတ်စကားအလုံးကိုအကုန်ကြခံကသူကိုယ်တိုင်လိုက်ပါခဲ့ခြင်းဖြစ်သည်ထို့ကြောင့်ကျွန်တော်နှင့်ဆိုလေးသည်ရန်ကုန်မှမန္တလေးသို့လာခဲ့ကြကကိုကျူး၏ဆိုင်တွင်နေထိုင်၍ခရီးစဉ်အတွက်တစ်ပတ်ခန့်အချိန်ယူပြင်ဆင်ခဲ့ကြသည်ထို့နောက်ပဲခူးရိုးမစီတို့တာခရမြို့မှတဆင်ခရီးနှင်ခဲ့ကြကကြောက်တိုက်ရွာစီရောက်လာခဲ့ခြင်းပင်ဖြစ်လေတော့သည်ကြောက်တိုက်ရွာစီရောက်သောအခါထိုရွာမှာကျွန်တော်၏မိတ်ဆွေရွာကန်မုတ်ဆိုးကိုဝင်း၏အိမ်သို့ချီတက်ခဲ့ကြသည်ကျွန်တော်တို့ကိုမြင်သည်နှင့်ကိုဝင်းမှာမနှောဖြူလာသောတောသူတောင်သားတို့၏ဒလိအတိုင်းဧည့်သည်ဆိုလျင်မမောတက်သူတွေမူဝန်သာအားရဖြင့်ကြိုဆိုလေသည်အိမ်ရောက်ပြီးခဏအကြာတွင်လည်းကိုဝင်း၏အိမ်သူမတ်နွယ်၏လက်ရာတောချက်သားအချိုချက်နှင့်ကမွန်ချင်းရွက်ကိုပဒတ်စာလီခတ်ထားကချက်ထားသောချင်း၏ကပီတောင်ငရုတ်သီးဆက်သက်ဖြင့်အခန့်ကျွေးမွေးလေတော့သည်မူကျွန်တော်တို့လေးဦးတည်တဲ့ရှားပါလှသောတောလျာထမင်းဝိုင်းအားခေါင်းမဖော်စတန်းသုံးဆောင်ကြလေတော့သည်ထမင်းစားပြီးနောက်လေးဦးသားပိုက်လေးဖြင့်အိမ်အောင်ဆင်းလာကြကအိမ်ရှိသေးပင်အောက်ရှိကွက်ပြေကလေးပေါ်တွင်ဝိုင်းထိုင်လိုက်ကြသည်ခဏကြာသောအခါကိုဝင်းသည်ရင်ွေးချမ်းပွဲကိုကိုင်ရင်ကျွန်တော်တို့စီရောက်ချလာပြီးတော့သည်ထို့နောက်ကွက်ပြတွင်ဝင်ထိုင်ရင်ကိုဝင်းမှကျွန်တော်တို့ကိုကြည့်ကဆရာဆိုင်တို့ဒီတစ်ခေါက်လာတာအမဲပြဖို့ကိစ္စတင်ပဲလားဟုတ်တယ်ဒါပေမဲ့မဟုတ်ဘူးကိုဝင်းကကျွန်တော်စကားကြောင့်ကိုဝင်းခေါင်းကိုကုတ်လိုက်ကဆရာဆိုင်စကားကဘလို့ကြီးလဲဗျာဟုဆိုလာသည်မူကျွန်တော်ပြုံးလိုက်ရင်ဒီလိုကိုဝင်းရေဟိုကဦးလေးနာမည်ကဦးဟန်လူတဲ့သူကတော်တဲ့ကတဘာဝလွန်ပစ္စည်းလေးတွေလိုချင်နေဆိုလို့လာခဲ့ကြတာကျွန်တော်လည်းတော့မလဲတာကြပြီဆိုလို့အမေလည်းပြင်းရင်းနဲ့ဆိုပါတော့တစ်ချက်ခုနှစ်ချက်ပြတ်ပေါ်ဗျာအခုဒီကိစ္စအတွက်ကိုဝင်းကိုအားကိုးပြီးလာခဲ့ရတာဒီလိုလားဒါဆိုရင်တော့ကိုညီရမှာပေါ့ကိုလူတွေပဲဟာမဟုတ်ဘူးလားကိုဝင်းအယိုးခံစကားကြောင့်ကျွန်တော်တို့အားလုံးအလိုလိုပြုံးမိသွားကြသည်ထို့နောက်ကိုဝင်းမှာသူစဉ်းစားဟန်ပြုလိုက်ပြီးဥဝံလူပဲလှစ်ကဒါနဲ့ဦးလေးကဘယ်လိုပစ္စည်းမျိုးတွေလိုချင်တာလဲဒီလိုငါတူရဦးလေးလိုချင်တာကမန်ဆွဲတို့နှကွင်းပိတ်တို့ပြီးတော့အမြူတေးတို့လိုချင်တာထိုအခါကိုဝင်းမှအဲ့ဒါဆိုအတော်ပဲကျွန်တော်ရှိမှာတောဝက်မန်ဆွဲနှကွင်းပိတ်ရှိတယ်ကျွန်တော်လွန်ခဲ့တဲ့2 နှစ်လောက်ကရခဲ့တာတခါမှတော့မဆန်းရသေးဘူးကိုဝင်းစကားကိုကြားသောအခါဥဟန်လူဤမျောများအယောင်လက်သွားသည်ဟာတကယ်လားငါတူပြကြည့်စမ်းမအောင်ကြည်စမ်းရအောင်ကိုဝင်းမှာမဆိုင်မတော့ခေါင်းငိမ့်လိုက်ပြီးအိမ်မော်ပြေးထွက်သွားလေသည်ခဏကြာသောအခါပြန်ရောက်လာပြီးသူ့လက်ထဲမှာဝက်မှန်ဆွဲကိုဥဟန်လူထံကမ်းပေးလိုက်သည်ကိုဝင်းပြီးသောမှန်ဆွဲမှာနှိုး2ယောက်ရှိပြီးအဖျားမှာအရင်နှစ်ဖက်သို့ပြန်ညှို့၍ဝါလုံးပုံစံရှိနေလေသည်အတွင်းသားမှလည်းအခေါင်းပေါက်မပါဘဲအပိတ်ဖြစ်နေသည်အကယ်၍မန်းစေသာအစစ်ဖြစ်ခဲ့ပါမူအလွန်ပင်အစွမ်းထက်တော့ပေတော့မည်ဥဟန်လူမှမန်ဆွဲအားအမျိုးမျိုးကြည့်ရှုစစ်ဆေးပြီးနောက်ကျွန်တော်ထံကြည့်ကကဲမောင်ဆိုင်မန်ဆွဲကတော့တကယ်နှကွင်းပိတ်ပဲဟာစစ်မစစ်တနက်နဲ့ပြစ်ကြည့်ရအောင်မောင်ရင်တစ်ချက်လောက်ဆမ်းပေးပါလားကွာဟုဆိုလာလေသည်မူကျွန်တော်လည်းတပြေးကျော်စူးလေးအားအိမ်ပေါ်မှလက်ဆွဲတော်ရိုင်းဖဲကိုယူခိုင်းလိုက်သည်ထို့နောက်9 ဦးသားရွာပြင်တောဆက်ကိုထွက်ခဲ့ကြပြီးမန်ဆွဲအားတင်းငုတ်တစ်ခုပေါ်တွင်တင်ကာ
ကျွန်တော်မှာ10ဘီအကွာခန့်ခွင်ရက်ရည်တနက်ဖြင့်ချိန်ထားလိုက်သည်ထို့နောက်မောင်းခလုတ်ကိုဖြည်းချင်းစွာဆွဲချလိုက်တော့သည်ကြောက်ဟာဟင်းတနက်ကကြည်မထွက်လေသည်မို့အကုန်လုံးအံ့ဩသွားကြသည်ကျွန်တော်မှာထပ်မံ၍နောက်တစ်ချိန်ပြစ်ကြည့်ပြန်သည်မထူးပေသူကြောင့်တနက်အားတခြားနေရာသို့ချိန်ကပြစ်ကြည့်လိုက်သည်ဒိုင်ကျဲလောင်သောတနက်တန်ထွက်ပေါ်လာသည့်အခါထိုအချင်းရာကြောင့်ဥဟန်လူသည်လွန်စွာဝမ်းသာသွားပြီးမန်းစဲကိုပြေးယူကာတယူတရလှက်ပတ်ကြည့်ရှုနေလေတော့သည်ထို့နောက်ကိုဝင်းတန်လျှောက်သွားပြီးသူအားရောက်ရန်ပြောလေတော့သည်ကိုဝင်းမှလည်းအင်မတန်လိုချင်နေသောဥဟန်ကိုကြည့်ကာနားလည်လာသည်မို့ရောင်းမီဟုခေါင်းငိမ်လိုက်သည်သူနှင့်ဥဟန်လူနှင့်ကိုဝင်းတို့သည်ထိုဝက်အမှန်ဆွဲအားတောဆက်၌ပင်ငွေ8သိန်းချက်ဖြင့်အယောင်အဝယ်တည့်သွားလေတော့သည်နောက်တနေ့နနက်အတွင်းတော့ကျွန်တော်တို့9ဦးတောထွက်ခဲ့ကြသည်တောထွက်ခဲ့ကြလေတော့သည်9ဦးဆိုသောလူဦးရေမှာတောလေထွက်ရာတွင်လူများသောကြောင့်တိတ်အစင်းမပြေလူဦးရေဖြင့်ဆိုလျင်တောတိုးလေခြင်းထက်လင်းဆောင်ခြင်းကပို၍အစင်းပြေနိုင်သည်ထို့ကြောင့်ကျွန်တော်နှင့်ကိုဝင်းတို့သည်နေ့လယ်ဘက်တွင်တောလေခြင်းထက်ဥဟန်လူအတွက်ပစ္စည်းကိုသာအဓိကထားရှာမည်ဟုဆုံးဖြတ်လိုက်ကြပြီးနောက်ကိုဝင်း၏ဦးဆောင်မှုဖြင့်လူသူအယောက်ပေါက်နေသောတောင်ညိုစီသို့ဦးတည်ခဲ့ကြလေတော့သည်ကျောက်တိုက်ရွာနှင့်တောင်ညိုမှာခြေချင်းခရီးတနေကုန်နှင်းခဲ့ရသည်တို့မှသာဥဟန်လူလိုချင်သောပစ္စည်းများရနိုင်မည်မဟုတ်ပါလားပြီးတော့ယခုတစ်ခေါက်လာခဲ့ခြင်းသည်လည်းတောဖြည့်ထွက်ခြင်းထက်ပစ္စည်းရှာခြင်းကိုဦးတည်လာခဲ့ခြင်းပင်တို့ကြောင့်ခရီးစဉ်အတွက်အချိန်တစ်ပတ်ခန့်ယူ၍ရီမန်းထားကရိတ်ခါအတွက်ဆန်အနှဲငယ်နှင့်စီဆအနှဲငယ်ဖြင့်ဥဆန်လူမှာပေါင်မုတ်နှင့်အသားစီဘူးသူများကိုဆောင်ယူလာခဲ့ကြသည့်ပစ္စည်းများကို9ဦးမျှတည်ကြပြီးကျွန်တော်နှင့်ကိုကျူးတို့သည်အမဲတနက်ကိုစီပါ၏ကိုဝင်းမှာသူ၏လက်ဆွဲတော်၄ထူးနှင့်လောက်လေးကွာတလက်ဆိုးလေးထံတွင်တရှိတစ်ချောင်းပါလာ၏ဥဟန်လူကတော့လူကြီးဖြစ်သည်လန်ကီတွင်ခရီးဖြစ်မည်ဆိုသည်ဖြင့်တားကောင်ရှာဖွေပြစ်ခတ်ခြင်းမပြုခဲ့နေ့လေသာစားချိန်တွင်ပါလာသောရိတ်ခါကိုသာအနှဲငယ်စီခွဲဝေစားလိုက်ကြသည်ထို့နောက်ခဏတစ်ဖြုတ်အနားယူပြီးဆက်ထွက်ခဲ့ကြသည်လန်ကီသည်ကျွန်တော်တို့အတွက်ကမစိမ့်ပေမဲ့လို့ဥပဟန်လူနှင့်ကိုကျူးတို့အတွက်ကအရာအစိမ့်သက်ပင်တို့ကြောင့်သူတို့နှစ်ဦးမှတလန်းလုံးတောရှုခင်းတောင်ရှုခင်းများအားငေးမောလျက်လိုက်ပါလာကြသည်ကျွန်တော်တို့အဖွဲ့တောင်ညိုစီတို့နားလိုက်သွားလိုက်ဖြင့်ခြိတက်လာခဲ့လေမှနေဆောင်ချိန်လောက်တွင်ရီမန်းချက်စီရောက်ခဲ့ပြီးတော့သည်ရောက်ချင်းပစ္စည်းများအားတနေရာတွင်စုပုံပြီးလူခွဲကလင်းစင်ဆောင်ရန်ပြင်လိုက်ကြသည်လင်းစင်မှာတားကောင်ပြစ်ခတ်ရန်အတွက်မဟုတ်ပဲလူ9ဦးအန်ဒီရဲ့ကင်းစွာနေထိုင်နိုင်ရန်အတွက်ဖြစ်သည်သူကြောင့်အနေထားတင်သောလူ3ယောက်ဖတ်စာရှိပြီးအကိုင်းအခက်များဝေဖာနေသောပြင်းမပင်ကြီးပေါ်တွင်ဆောက်လုပ်ရန်ပြင်လိုက်ကြသည်အပင်ရွေးပြီးတင်နဲ့ကိုဝင်းမှာအပင်ပေါ်သို့တက်သွားပြီးလင်းဆောက်လေတော့သည်ကျွန်တော်တို့၄ဦးမှာတော့အောက်မှလိုအပ်သောတင်များဝါးများကိုလိုတလောက်ဖြတ်တောက်ပြီးကိုဝင်းထန်တင်ပြီးလိုက်သဖြင့်တက်ညီလက်ညီလှုပ်လိုက်ကြသည်မှာအနှဲငယ်မောင်စအပြိုးချိန်တွင်မှာတော့လင်းစင်ဆောက်၍ပြီးဆုံးလေတော့သည်ထိုနောက်ပစ္စည်းများအားလင်းစင်ပေါ်တင်၍အားလုံးစုပြီးခလန်းလန်းစီမှာစမ်းကြောင်းလေးရှိသွားကကိုလက်တန်းစင်ကြလေပြီးနောက်လင်းစင်ပေါ်ပြန်တက်ခဲ့ကြသည်နွေညဆိုပေမဲ့တောင်ပေါ်ဖြစ်နေသောကြောင့်အနှဲငယ်အေးစိတ်မှုကိုခံစားနေရသည်ညစာအတွက်ထမင်းချက်ချေမရတော့သည်မို့ပေါင်မုံနှင့်စီတူဖို့အချို့ကိုအစင်းပြစ်သလိုစားသုံးလိုက်ကြသည်ထို့နောက်တဏီကုန်းလမ်းလျှောက်ခဲ့ရသဖြင့်ပင်မလှသည်မို့စောစီးစွာပင်အိယာဝင်ခဲ့ကြလေတော့သည်အပင်ပေါ်တွင်ဖြစ်သည့်အတွက်အန်ဒီရဲ့ကင်းသည်မို့အဆောက်မထားဘဲအလုံးအိတ်ဆက်လိုက်ကြတော့သည်ညနေလာသောအခါတာကောင်အချို့အပင်အောက်စီဖြတ်တန်းသွားလာသမျှကြားရတော့လဲထားပြီးတော့မပြစ်တော့ပြီးအเจ้าမှာနောက်ထပ်3-4ရက်ခန့်နေကြရအောင်မည်ဖြစ်သောကြောင့်ပင်နောက်တနေ့နနက်တွင်တော့ဆိုးလေးဤကိုကျူးအားစခန်းတွင်ထမင်းချက်ထားခဲ့ပြီးကျွန်တော်ကိုဝင်းနှင့်ဥဟန်လူတို့3ဦးသည်တော်တွင်စနီနာယံထွက်ခဲ့ကြလေသည်
တော်တွင်လူသူအယောင်ပေါက်နေလာသည်မူတည်ကြီးဝါကြီးများမျောပါလှသည်မှာတည်ကြီးဝါကြီးများပေါ်များလှသည်မှာနေပြောက်ပင်မထိုးအောင်ရှိလာသည်ကိုဝင်းမှာတော့လမ်းလျှောက်ရင်းဖြင့်သူ၏လက်ဆွဲတော်လေးခွဖြင့်ငှက်များအားပြစ်ခတ်ကအစွမ်းပြလေတော့သည်သူ၏လက်ဖြောက်တန်းမှုကြောင့်ခဏအတွင်းမှာပင်ငှက်လေးကောင်ခန့်ရရှိနေပြီဖြစ်သည်တောဦးသားစကန်းချရာနေရာနှင့်ဝေးရာကိုမသွားဖြစ်ချစခန်းတီနေရာအားဗဟိုပြု၍ဇဝိုင်းပုံတောတိုးနေကြခြင်းပင်ဖြစ်သည်နေထန်းတဖျားခန့်ရောက်သောအခါဝယ်တောဦးသားအောက်ခြေရှင်းသောအပင်ကြီးအပင်အောက်တွင်ဝင်ရောက်ခါနားနေကြစဉ်ကျွန်တော်တို့တွင်ခလန်းလန်းစီမှာဥအေးဟူသောအတန်တချို့ကိုကြားလိုက်ရသည်မို့သုံးဦးသားနားစွန့်မိသွားသည်ကျွန်တော်နှင့်ကိုဝင်းမှာတော့ဝိုင်းရင်မုတ်ဆိုးများပြီးထိုအတန်သည်တင်းခွဲတော်ဝက်တကောင်ကျင်းလဲနေသောအတန်ကျင်းလူနေသောအတန်ဖြစ်ကြောင်းနားလည်လိုက်မိသည်ထို့ကြောင့်ကျွန်တော်သည်ကိုဝင်းအားမျက်ရည်ပြလိုက်ပြီးတနက်အားကြည်ထိုးကလေးမျက်နှာကြည့်၍အတန်ကြားရာစီသို့ခြေတလုံးဖြင့်ခြေတံလုံးဖြင့်ချင်းကပ်လာခိုက်ကြလေသည်အတန်ကြားသည့်နေရာမှာကျွန်တော်တို့ရှိနေရာနှင့်ခလန်းလန်းရှိရှိုးအတွင်းမှဖြစ်ပြီးကျွန်တော်ရှိုးအတွင်းသို့အသာအရဆင်းလာခဲ့လိုက်သည်မကြပါရေစက်ကလေးစီတွင်ရွှွန့်လူးနေသောဝက်ပေါက်တစ်ကောင်အားတွေးလိုက်ရသည်အနည်းဆုံးခံမှန်းချိန်အချိန်20ဝန်းကျင်ခန့်တော့ရှိပေမည်ကျွန်တော်ဖြစ်ကွင်းကောင်းမိနေရာကိုရှာလိုက်သည်တွေ့ပါပြီလူတစ်ယောက်လုံခြုံသောအကာအကွယ်ယူနိုင်သောသစ်စိမ်ပင်ကြီးတစ်ပင်ကျွန်တော်ထိုနေရာကိုအသာကပ်ပြီးနေရာယူလိုက်သည်ပြီးနောက်ထိုဝက်၏လက်ပြင်နေရာကိုအသာအရာချိန်ပြီးမောင်ကလုတ်အားဖြည်းညင်းစွာဆွဲချလိုက်သည်ဒေးဤဂီတော်တွင်ကျေလောင်သောတနက်တန်နှင့်အတူတောဝက်၏နာကျင်စွာအော်ဟစ်တန်တို့ထပ်ပေါ်လာလေသည်တောဝက်မှာချက်ကောင်းကိုထိရန်မတူပြီးထိုနေရာမှာအတင်းလူပြီးထပြီးထွက်ပြေးလေတော့သည်ပုံမှန်ဆိုလျင်တောဝက်တို့သည်ရန်ငွေနောက်ကိုလိုက်ကလူ၏ရန်သူကိုပြန်ပက်လေရှိတတ်တော်လေယခုတောဝက်မှခြေဦးတရာစီထွက်ပြေးလေတော့သည်ထူးဆန်းပေစွာသို့သောကျွန်တော်ထိုကိစ္စကိုတိချစွာမတွေးအားတတိကြီးစွာထားပြီးလူချင်းနေရာကိုတွားကြည့်လိုက်သည်ရှုံးပွက်အချို့နှင့်ရောပွက်နေသောသွေးဆက်အချို့ကိုတွေးလိုက်ရသည်သွေးများမှအမြုပ်များထနေ၍ကြည်ဘူးမှတောဝက်၏အဆိုးအားထွင်းဖောက်သွားပြီဟုကျွန်တော်နားလည်လိုက်သည်ထိုအချိန်ဝယ်ကိုဝင်းနှင့်ဥဟန်လူတို့သည်လည်းရှိုးထဲလိုက်ဆင်းလာကြလေသည်ကိုဆိုင်အခြေတွေထိတော့ထိသွားတယ်ဗျဒါပေမဲ့ဟိုကုန်းဘက်ကိုတက်ပြေးသွားတယ်ကျွန်တော်တော့ဝက်ထွက်ပြေးရဘက်ကိုညွန်ပြလိုက်ရင်ပြောလိုက်သည်ဒါဆိုရင်လည်းသွေးဆက်ကိုခြေအားခံပြီးလိုက်ကြည့်ကြတာပေါ့ဗျာလက်ဦးတားကောင်လွတ်သွားတာမို့တော့အဖြစ်မခံနိုင်ဘူးလိုက်ကြတာပေါ့ဗျာတတိတော့ထားရမယ်တို့နဲ့ကျွန်တော်တို့သုံးဦးသားသွေးဆက်ကိုခြေအားခံကလိုက်ခဲ့ကြပြီတော့သည်ဤသို့ဖြင့်ရှောက်လာရင်တနေရာအရောက်တွင်တောလန်းရှောင်ရောင်ကလေးအားတွေးလိုက်ရသည်သွေးဆက်များမှလည်းထိုလန်းကလေးတောက်လျှောက်ရှိနေသည်မို့သုံးဦးသားထိုလန်းလေးအတိုင်းရှောက်လာခဲ့ကြသည်အတော်ကလေးရှောက်မိသောအခါမျက်ပင်ရှိရှိများဖုံးလွှမ်းနေသောကွင်းပင်လေးတစ်ခုကိုတွေးလိုက်ကြရသည်ထိုကွင်းပင်လေးကိုမြင်သည့်အခါတွင်စိတ်ထဲ၌အမျိုးမြင်မသိသောခံစားချက်တရားအားဝင်ရောက်လာ၏ထိုစဉ်ဂီတနေရာစီမှာတော်ဝက်၏ညီညူတန်ကိုကြားလိုက်ရသည်သူကြောင့်မျက်ပင်ရှည်များအားအနှဲငယ်တိုးဝင်လိုက်ချိန်တွင်ခြုံကလေးတစ်ခုအနီးလဲကျနေသောတော်ဝက်အားတွေးလိုက်ရလေသည်ထိုကြောင့်ကျွန်တော်မှာတနက်ဖြင့်ချိန်ထိုးကထပ်မံပြစ်ခဲ့လိုက်တော့သည်ဒေးတော်ဝက်မှာနာကျင်စွာလူးလွန်ရင်ဇီဝိန်ချုပ်သွားလေတော့သည်ခဏကြာလေသောအခါကိုဝင်းမှတော်ဝက်၏ခြေထောက်ကြောများအားဓားဖြင့်လှီးပြကဖြတ်တောက်လိုက်သည်ထိုစဉ်ဥဟန်မှမျက်ပင်ရှည်များကြားကိုတိုးဝင်သွားလေသည်ပြီးနောက်မောင်ဆိုင်ဒီကိုခဏလာပါဦးသူခေါ်တန်ကြောင့်ကျွန်တော်နှင့်ကိုဝင်းသည်တွားကြည့်လိုက်ရသည်မျက်ပင်ရှည်များကြားမှထိုင်နေသောဥဟန်လူအားတွေးလိုက်ရပြီးသူ၏လက်ထဲတွင်အုတ်ခဲကျိုးတစ်ခုကိုကင်ထားလျက်တွေးလိုက်ရသည်အုတ်ချက်မှာအလျားအနံ
တပေကံချိပြီးလိမ့်မည်တနေရာမှာစီဒီတော်တဆူပြိုကျနေလေတွေခွက်ငါတို့တော့စီဒီကုန်းပေါ်မှာတားကောင်လာတက်မိပြီးထင်ပါရဲ့ကွာဦးဟန်လူကြီးစကားကြောင့်ကျွန်တော်နဲ့ကိုဝင်းတို့အနီးအနားမှာမျက်ပင်များကိုဖျဲပြီးလိုက်ရှာလိုက်လံကြည့်ရှုလိုက်ရသည်နေရာတိုင်းတွင်အုတ်ခဲအကျိုးပဲ့များကိုတွေ့လိုက်ရသည်ကဲပါဘာပဲဖြစ်ဖြစ်ပြီးတာတွေလည်းပြီးခဲ့ပြီဆိုတော့ဘာမှမတတ်နိုင်တော့ဘူးအခုလောလောဆယ်ဒီနေရာကသွားကြဆိုကျွန်တော်ဤစကားကြောင့်သုံးဦးသားထိုနေရာမှထွက်ခွာရန်ပြင်လိုက်ကြတော့သည်ထိုစဉ်ဥဟန်လူသည်အုတ်ခဲကျိုးတွေကြားမှတစုံတရာကိုကောက်ယူကာသူဤအိတ်ကက်အတွင်ထဲလိုက်တာကိုတွေးလိုက်ရသည်သို့တော့ကျွန်တော်မဆက်စုမိတော့ထို့နောက်သုံးဦးသားထိုနေရာမှထွက်ခဲ့ကြသည်ကိုဝင်းမှာဝက်ပေါက်အားထမ်းလျက်လိုက်ပါသည်သူနှင့်ကွင်းဆက်ကလေးစီအရောက်တွင်အလွန်ထူးဆန်းသောအဖြစ်များကဖြစ်ပေါ်လာသည်ထိုအချင်းအရာမှာနောက်တွင်ကြံခဲ့သောစီဒီပြက်စီမှာကြောင်အော်တန်များဟိုမာတီမာထပ်ပေါ်လာခြင်းဖြစ်သည်ထိုတဲ့ထူးဆန်းသည်မှာကြောင်များ၏အော်တန်များကြားနေရပြီးအကောင်ထဲကိုမမြင်ရခြင်းပင်သို့တော့ကျွန်တော်နှင့်ကိုဝင်းတို့မှာတယောက်မျက်နှာတယောက်ကြည့်ပြီးတစုံတရာလွဲချော်နေသည်ကိုနားလည်လိုက်ကြပြီးထိုနေရာမှာလှိမ့်မဲသွားထွက်သွားခဲ့ကြလေတော့သည်ထိုနေ့ညနေတွင်ပင်ဘဝတွင်မကြုံဘူးသောအလွန်ထူးဆန်းသောအရာများကြုံခဲ့ရမည်ကိုထိုစဉ်ကမသိနိုင်ခဲ့ပေကျွန်တော်တို့၃ယောက်စခန်းစီပြန်ရောက်သောအခါကိုကျူးနှင့်ဆိုင်လီတို့မှစိုးရိမ်တစည်းဖြင့်အပြေးလာရောက်ကြ၏အနားရောက်သောအခါကိုကျူးမှကိုဆိုင်ဘာတွေဖြစ်ခဲ့တာလဲတနက်တန်ကချာပြီးထွက်လာလို့စိတ်ပူနေတာတောကောင်ကြီးတွေများနဲ့ဆုံနေပြီလားလို့ကိုကျူးဤစကားကြောင့်ကျွန်တော်ပြုံးလိုက်သည့်ထိုချိန်ဆိုးလေးမှာကိုဝင်းထံကဝက်ကိုကူညီကဝိုင်းချပေးနေလေသည်မဟုတ်ပါဘူးကိုကျူးရတောဝက်လေးပြစ်တာပထမတစ်ချက်ကချက်ကောင်းမထီတော့ကုန်းမော်တပြေးတာနဲ့လိုက်ပြီးနောက်ထပ်ပြေးရတာအော်မသိပါဘူးဗျာကျွန်တော်နဲ့ဆိုးလေးတောင်စိတ်ပူပြီးနောက်ကလိုက်လာမလို့ကိုဆိုင်တို့အရောက်အမြန်လာပြီလို့ပဲကျေးဇူးပါကိုကျူးရစိတ်ပူပြီးလို့အတွက်ကဲကိုစိုးဝင်းနဲ့ဆိုးလေးရဲ့အမေဖြတ်ချရအောင်โอเคကိုဆိုင်ထိုနောက်တွင်တော့ကိုဝင်းနဲ့ဆိုးလေးတို့အတူတကွပူပေါင်းပြီးတော်ဝအားအသားဖြတ်လေသည်ကိုဝင်းမှာမုတ်ဆိုးပြီးအသားဖြတ်ကျွမ်းကျင်လှသည်မို့ခဏအကြာတွင်အလုံးပြီးစီသွားလေတော့သည်အသားဖြတ်ခြင်းကိစ္စပြီးသီးသောအခါကိုဝင်းမှာအသားအချို့အားကျက်တဲခြင်းနေလန်းခြင်းများဆောင်ရွက်ပြီးကိုကျူးကတော့စားတောက်ဆိုင်ပိုင်ရှင်ပြီးဝက်ကလေးစားများအားတန့်စင်ပြီးအသေးချာချက်ပြုတ်နေလေတော့သည်ထိုအချိန်ဝဲကျွန်တော်နဲ့ဦးဟန်လူမှာလက်တလောအလုပ်မရှိသဖြင့်တစ်ပင်ရိပ်တွင်ထိုင်ပြီးစကားလက်ဆောင်ပြောမိနေတော့သည်ကျွန်တော်တို့နှစ်ဦးနှင့်စကားဝိုင်းတွင်ကျွန်တော်မှာတော်လိုက်အတွေ့အကြုံများကို၎င်းဦးဟန်လူမှာလူသိရှိပြီးလေ့လာဘူးသောလောကီပညာဝဲအချို့နှင့်ဆေးပင်ဝါပင်များအကြောင်းပြောမိနေတော့သည်နောက်တနာရီခန့်အကြာတွင်တော့ကိုကျူးဤလက်ရာဝက်ကလေးသာဟင်းနှင့်အလွန်ပင်မွေးချိုင်သောရနံ့များထွက်ပေါ်လာလေတော့သည်မူနှစ်ဦးသားတယောက်မျက်နှာတယောက်ကြည့်ကဗိုက်တဲကတကြုံချုပ်မြည်အောင်ဆာလောင်နေမိတော့သည်သူကြောင့်ကိုကျူးအားလှမ်းကြည့်ကကိုကျူး၏ကျွန်တော်တို့ဒုက္ခမပေးပါနဲ့တော့ဗျာဒီမှာဆာလာပြီဗျာဟုဆိုလေးမိတော့သည်ထိုအခါကိုကျူးမှရပါပြီဗျာအစင်းသင်းပါပဲဆရာတို့ရဲ့ဆိုလာတဲ့ဖြင့်အလုံးပျော်ရွှင်စွာပြုံးလိုက်ကြပြီးထမင်းဝိုင်းအားပြင်ဆင်ကဝိုင်းထိုင်လိုက်ကြလေတော့သည်ထိုအချိန်တွင်ကိုဝင်းမှထမင်းနှင့်အနေငယ်ဖက်ရွက်တစ်ခုတွင်အတီချပုံကတောဆက်စီယူသွားပြီးတောပိုင်းတောင်ပိုင်းများတို့အားတင်မြောက်နေတော့သည်ကျွန်တော်တို့ဤထမင်းဝိုင်းမှာထမင်းဝိုင်းဟုသာဆိုတော့လဲပကံခွက်ရောက်အစုံလင်းမရှိပါပေချက်ပြုတ်ရန်အိုးမများသောအများမပါသဖြင့်ဟင်းအိုးများအားအလေတွင်ချကအစဉ်ပြေသလိုစားတော့ရသည့်အခါဟင်းများမှာကိုကျူးဤလက်ရမှစားကောင်းလွန်သဖြင့်ငါးဦးသားခေါင်းမဖော်နိုင်အောင်သုံးဆောင်ကြလေတော့သည်နေ့လယ်ဘက်တွင်တော့ကိုဝင်းအားစခန်းတွင်အဆောင်ထား၍ကိုကျူးတို့တူကြီးနှစ်ယောက်နှင့်ကျွန်တော်တို့ဆရာတပည့်နှစ်ယောက်တို့သည်တောတွင်နောက်တစ်ခေါက်လှည့်လည်ရန်ပြင်ဆင်ကြပြီးစခန်းမှထွက်ခွာခဲ့ကြသည်တ
တော်တဲ့အနှဲငယ်ဝင်မိလေသည်နှင့်ကျွန်တော်တို့၏ပတ်ဝန်းကျင်တွင်အလွန်ထူးဆန်းသောကြောင်အော်သံများဟိုမှဒီမှထွက်ပေါ်လာလေပြန်သည်သို့သောအော်သံကြားရပြီးအကောင်ထဲကိုမမြင်အားထို့ကြောင့်ကျွန်တော်၏စိတ်ထဲတွင်အနှဲငယ်ထင်သွားရပြီမို့ကဲဦးလေးရဲ့အခြေအနေကတော့အမြင်နဲ့အတိုင်းပဲကျွန်တော်တို့အမှားတစ်ခုခုလုပ်ခဲ့မိပြီဗျာကြောင်အော်သံတွေကနေရအနှံ့ပဲဒီတိုင်းတော့မဖြစ်ဘူးစကန်းပြန်ပြီးအခြေအနေစောင့်ကြည့်ရမှာပဲဟုဆိုကစကန်းစီကိုပြန်ခဲ့ကြတော့သည်စကန်းတို့ပြန်ရတွင်သူတို့သုံးသားအရှိမပြန်စီပြီးကျွန်တော်မှနောက်ဆုံးမှအပိတ်ခါလိုက်ခဲ့သည်ကြောင်တန်များမှလည်းကျွန်တော်တို့ဤနောက်သို့တကောက်ကောက်လိုက်လာကအော်နေမြဲပင်ဤသို့ဖြင့်စကန်းအနီးပြန်ရောက်လာကြသည်ထိုစဉ်ဂီးဖြောင်းအမလီတစ်ပင်ပေါ်မှကြောင်နှကြီးတစ်ကောင်သည်ဥဟန်လူဤခေါင်းပေါ်သို့ခုန်ချလာခြင်းဖြစ်သည်ထိုအချိန်တွင်အလွန်ထူးဆန်းသောဖြစ်ရပ်တစ်ခုဖြစ်ပေါ်လာသည်ကြောင်နှကြီးမှာဥဟန်လူအပေါ်သို့ခုန်ချလိုက်တော့တဲ့အနားမြောက်ပြီးလေထဲ၌နေစဉ်တစုံတဦးမှဖြစ်ရိုက်လိုက်သည့်အလားနဘေးသို့လွင့်စဉ်ထွက်သွားလေသည်ကျွန်တော်သည်ထိုကြောင်ကြီးပြုတ်ချသွားရာကိုတနက်ဖြင့်လှမ်းချိန်ကပြည့်ရန်ပြင်လိုက်တော့လေကြောင်ကြီးမှာတောသွင်းသို့လှည့်မြန်စွာဝင်ရောက်ပြောက်ခဲ့သွားတော့လေသည်ကြောင်ကြီးပြောက်သွားပြီးသည်တောတွင်မှကြောင်အော်တန်များသည်လည်းတိတ်ဆိတ်သွားလေတော့သည်ထိုနောက်တင်ကကျွန်ုပ်တို့အဖွဲ့လဲကြောင်ကြီးအားဆက်လက်ရှာဖွေခြင်းမပြုတော့ဘဲစခန်းသို့ပြန်လာကလင်းပေါ်တက်၍ကိုစီအတွေးများဖြင့်ငြိမ်သက်လေသည်သူနှင့်အနှင်းငယ်မောင်စာပြိုးချိန်မှာညနေချိန်သို့ရောက်ရှိလာတော့သည်ညနေလာနေသည်များအေးစိတ်မှုတို့ဟာပုံမိုးတိုးလာလေသည်ပတ်ဝန်းကျင်နှင့်ပိုးကောင်မောက်ကောင်တို့၏အော်မြည်တမ်းပင်မရှိအလုံးစုံတိတ်ဆိတ်ငြိမ်သက်လျက်ပုံမှန်ဆိုလျင်အနီးနာအဝန်းကျင်၌တောကောင်အချို့၏အစာရှာသွားလာပုံတို့ကိုကြားနေရတော့လေယခုတော့အထူးအတန်တို့ကိုလည်းမကြားရတောသည်တဘာဝမဆန်စွာတိတ်ဆိတ်နေသည့်အပြင်လေမှလည်းငြိမ်သက်နေသဖြင့်စိတ်ထဲတွင်မတိုးမတန်ကြီးခံစားနေရသည်ထိုအချိန်ဝဲကျွန်တော်၏နားထဲ၌အော်သံအချို့ကိုကြားလာရသည်ထို့ကြောင့်တီးကြစွာနားထောင်ကြည့်တော့ကြောင်အော်သံများပင်ဖြစ်လေတော့သည်ထို့ကြောင့်ကျွန်တော်သည်တုံးလုံးလှဲနေရမှထကာကိုဝင်းအားလက်တို့၍ကိုဝင်း၏ကြောင်အော်သံတွေနားစွန့်မိရလားဗျာဆိုမိလေတော့သည်ထိုအခါကိုဝင်းသည်ခေါင်းကိုအသာဆက်ပြလာပြီးဟုတ်တယ်ကိုဆိုင်၏ကြောင်အော်သံတွေကျွန်တော်တို့စီဥတည်ပြီးလာနေသလိုပါပဲဗျာကိုဆိုင်တုတ်ပြန်လိုက်လေသည်ကျွန်တော်နဲ့ကိုဝင်းတို့ပြောနေသောစကားကြောင့်ကြံသုံးမှလည်းငုတ်တုတ်ထထိုင်ကြသည်ထိုအချိန်ဝဲကြောင်အော်သံများမှာကျွန်တော်တို့ရှိနေရာအပင်နှင့်မလန်းမကန်းစီမှာရောက်ရှိလာလေတော့သည်ထိုစဉ်ဆိုးလေးမှာဟာဆရာဆိုင်တို့ဟိုမှာကြည်အောင်ဟုကြောင်းလန့်တခြားဆိုလာသည်မို့ကျွန်တော်တို့လှည့်ကြည့်မိခြင်းဝဲလွန်စွာအံ့အားသင့်မိလေတော့သည်အမောင်တဲတွင်စိန်ပပန်းမျက်လုံးများစွာရှိနေလေသည်အရေးအတွက်ကရာနဲ့ပင်ချီနေလောက်တော့သည်ညောင်းဝေါင်းဝေါင်းဂီဂွီမျက်လုံးစိမ်းများနှင့်အတူအော်တန်တို့သည်လည်းစူညံသောထပ်ပေါ်လာ၏အော်တန်နှင့်အတူထိုမျက်လုံးစိမ်းများသည်ကျွန်ုပ်တို့ရှိရာကိုတဖြည်းဖြည်းချင်းကပ်လာနေတော့သည်ထိုအရာများမှာတဘာဝတရားနှင့်ဆန့်ကျင်နေသည်ကိုလည်းကျွန်တော်စိတ်ထဲဝယ်အလိုလိုခံစားနေမိသည်အတန်တို့သည်လည်းရန်လိုနေသည်မှာအသေးချပင်ထို့ကြောင့်ကျွန်တော်မှာအခြေဒီမဟန်လျင်ကိုယ်ပမာလက်ဦးမှုရယူနိုင်ရန်ဆုံးဖြတ်ကတနက်အားကြီးထိုးကမောင်းဆွဲလိုက်ပြီးကိုဝင်းအားလက်တို့ကကိုဝင်းကျွန်တော်တို့ကိုဒီနေရာစီပြီးထိုးပေးစံဗျာဟုတီတိုးဆိုလိုက်ပြီးထိုနေရာအားတနက်ဖြင့်ချိန်ထားလိုက်သည်ကျွန်တော်၏စကားဆုံးသည်နှင့်ချက်ချင်းပင်ကိုဝင်းမှာထိုနေရာစီသို့တမီးဖြင့်လှမ်းထိုးလိုက်ချိန်မိအလင်းအောင်ဖြင့်တောထဲမှမျက်လုံးစိမ်းပိုင်ရှင်များကိုမျက်ဝါးထင်ထင်တွေ့ရလေသည်ဟင်းဟာအလိုဘာတွေပါလိအမေနေများကိုစီထွက်ကုန်ကြတော့သည်ကျွန်တော်တို့မြင်လိုက်ရသည်ကအနှိမ့်အောင်ဥကောင်းများသည်ပုံမှန်အတိုင်းရှိနေပြီးခန္ဓာကိုယ်သည်အယိုးများသာရှိနေသောမြဝန်းမီးစုံတောက်နေသည့်ကြောင်ကြီးများပင်ထိုကြောင်ကြီးများမှာကျွန်တော်တို့အဖွဲ့ရှိရာအပင်ပေါ်စီသို့ဒေါသအမျက်ထွက်နေကြသောဟန်ဖြင့်လှည့်ကြည့်နေသည်ကျွန်တော်အပါဝင်လင်းစင်ပေါ်ရှိလူများမှာဖြစ်ပြနေသောအခြေအနေကိုကြည့်ပြီးလွန်စွာအံ့ဩမှင့်သက်နေမိသည်ထိုစဉ်ခွီးပြောအပင်ဤခေါင်းပြားစီမှာဟုံးကနေအတန်နှင့်အတူကြောင်နှကြီးတစ်ကောင်သည်ကျွန်တော်တို့၏လင်းစင်အထက်သို့ခုန်ချလာသည်
ကြောင်နဲ့ကြီးမှာလင်းစဉ်တက်တို့ချီချပြီးတဲ့ဇက်ကနေခုံပြီးဥဟန်လူတန်းပြေးဝင်သွားလေတော့သည်ဘိုးညောင်းဟောသို့တော့ကြောင်ကြီးမှာဥဟန်လူနာမရောက်မီတစုံတရာမှာပုတ်ထုတ်လိုက်သည့်အလားနဘေးရှိလင်းနှင်သွားကလင်းစဉ်အောက်သို့ပြုတ်ကျသွားလေတော့သည်ထိုအချိန်ဝင်ကျွန်တော်လည်းဖြစ်ချင်ရဖြစ်ဟုဆုံးဖြတ်လိုက်ကလက်ထဲမှတနက်ဖြင့်ကြောင်ရိုးစုများရှိရာကိုထိုးချိန်လိုက်သည်ဒိုင်းနှစ်ချက်ဆင်းကပြက်လိုက်လေတော့သည်ပြင်းထန်ကျဲလောင်သောတနက်တန်ကြောင့်တောအတွင်းဝဲကဘာပြက်သည့်အလားတည်ငါဆူညံပလောရိုက်သွားလေတော့သည်ဆူညံတန်များမှာမိနစ်အနည်းငယ်ကြာပြီးအချိန်တွင်ပြန်လဲတိတ်ဆိတ်သွားလေတော့သည်ကိုဝင်းမိထိုးကြည့်အောင်ကျွန်တော်စကားချောင်းကိုဝင်းသည်ခုနကကြောင်များရှိရာနေရာကိုမိပြန်ထိုးကြည့်လိုက်တော့အခါဟာကြောင်ဒီမရှိတော့ဘူးထိုးစင်းမှာထိုးနေရာမှာတကောင်တမီးမှမရှိတော့ပြီသို့တော့ကျွန်တော်ဤစိတ်ထဲတွင်မတင်ငါသေးပြီသို့ကြောင့်ကိုဝင်းထံမှဓမီကိုလှမ်းယူပါပန်ဝင်းချင်နေရာအနှံ့စီလိုက်လံထိုးကြည့်လိုက်မိသည်မထူးခြားပေကြောင်များမှာပျောက်ခြင်းမလားပျောက်ကုန်တော့သည်ထိုနောက်တွင်ထူးခြားမှုတစုံတရာဖြစ်လေမလားဟုဆက်လက်စောင့်ကြည့်နေကြတော့လဲထူးခြားမှုမရှိတော့ပေသူနှင့်နောက်ထပ်တနာရီကဆက်လက်စောင့်ကြည့်ကြပြီးတော့အခါအခြေအနေထပ်မံ၍ထူးခြားမလားတော့သည်မူနှစ်ယောက်တည်းအလက်ကြကင်းဆောင်ကအိတ်ဆက်ရန်ဆုံးဖြတ်လိုက်ကြသည်ပထမဆုံးစောင့်ရန်အတွက်တော၏အတွေ့အကြုံရှိသောကိုဝင်းနှင့်အတွေ့အကြုံရှိသောကိုကျူးတို့အားစောင့်စီကကျွန်တော်ဆိုးလေးနှင့်ဥဟန်လူတို့မှအရင်အိတ်ကြတော့သည်တနေ့ကုန်စိတ်ပင်မလူပင်မသည့်ထံကြောင့်ကျွန်တော်မှာခေါင်းချသည်နှင့်အိပ်ပျော်သွားလေတော့သည်ကျွန်တော်တယောက်တည်းမြူရီဆိုင်နေသောနေရာတစ်ခုစီရောက်နေသည်အနီးအနားတွင်လည်းအတန်တိုးတိတ်ဆိတ်နေလေကကွင်းပြင်ကျဲကြီးတစ်ခုဖြစ်နေ၏ထို့ကြောင့်ကျွန်တော်ထိတ်လန့်သွားရပြီးထွက်ပေါက်တစ်ခုရှိလို့ရှိညာရှာဖွေနေစဉ်မောင်တော်နှမတို့ကိုကူညီပါဦးကြည်လင်သားရသောအတန်တစ်ခုထပ်ပေါ်လာသည်ထို့ကြောင့်ကျွန်တော်အတန်ထပ်ပေါ်လာရစီကိုလှည့်ကြည့်လိုက်သည်ကျွန်တော်အလွန်အံ့ဩသွားလာသည်အပဲကြောင့်ဆိုသောရှေ့ခေတ်ဆန်သောအနက်ရောင်အဝတ်စားများကိုဝတ်ဆင်ထားသည့်မိမပြူတူကိုတွေ့လိုက်ရသောကြောင့်ပင်သူသည်ကျွန်တော်ထံမျောလင့်တစုံတရာကိုထားရှိနေသည်မျောများဖြင့်ငေးကြီးကလှမ်းလာနေသည်အနီးသို့ရောက်သောအခါမောင်တော်ကူညီပါဦးနော်မောင်တော်သာမကူညီရင်နှမတော်တို့ဘဝကငရဲကိုလာကြတော့မည်မောင်တော်ရဲ့သူဤစကားကြောင့်ကျွန်တော်နားမလည်နိုင်ဖြစ်သွားသည်ကျွန်တော်ကဘာကိုကူညီရမှလဲပြီးတော့ခမရကဘယ်သူလဲဟုမေးလိုက်၏ထိုအခါမိမဖြူလေးသည်နှမတော်ဟာမနက်ကမောင်တော်တို့တွေ့ခဲ့တဲ့ဖယားမှာထာဝနာပစ္စည်းတွေကိုစောင့်ရှောက်နေရတဲ့ကြောင်ဆုံးသခင်မပါဒီဖယားကအင်းဝခေအလွန်မှာတည်ခဲ့တဲ့ဖယားတဆူပါဒီဖယားမှာအဓိကထာဝနာထားတာကကြောင်မျက်ရှင်တစုံမှာအဲ့ဒီကြောင်မျက်ရှင်တစုံကိုနမတော်ကဦးစီးပြီးကြောင်ဆုံးတွင်နဲ့စောင့်ရှောက်နေရပါတယ်အခုမောင်တော်တို့အထက်ကအသက်အကြီးဆုံးသူကနမတော်တို့စောင့်ရှောက်ရတဲ့ဖယားထာဝနာတဲ့ကကြောင်မျက်ရှင်တစ်ခုကိုယူထားတဲ့မောင်တော်အဲ့ဒီကြောင်မျက်ရှင်ကိုနမတော်တို့စီကပြန်ယူဖို့ကြိုးစားကြပေမဲ့သူစီမှာအလွန်အစွမ်းထက်တဲ့အဆောင်တစ်ခုရှိနေတော့ယူမရဘူးဖြစ်နေတယ်အဲ့ဒီပစ္စည်းကိုသူစီကနေပြန်ယူပေးနိုင်ဖို့ကူညီပေးပါမောင်တော်ကအဖွဲရဲ့ခေါင်းဆောင်မှုလာအကူညီတောင်းတာပါကြောင်ဆုံးတခင်မဤစကားကြောင့်ကျွန်တော်လွန်စွာအံ့ဩသွားပြီတော့သည်စိတ်ထဲတွင်လည်းမနက်ကဖျားပြက်စီတွင်ဥဟန်လူတစုံတရာကိုကောက်ယူလိုက်သောမြင်ကွင်းကိုပြန်လဲမြင်အောင်မိလိုက်သည်ပြီးတော့ဥဟန်လူအားဥတီကကြောင်များလာရောက်တိုက်ခိုက်သောမြင်ကွင်းနှင့်ဥဟန်လူထံတွင်ဆောင်းထားသောမှန်ဆွဲတို့ကိုတဖြည်းဖြည်းမြင်အောင်လာမိသည်ထို့ကြောင့်ကျွန်တော်ဖြစ်စဉ်အလုံးကိုဆက်ရည်လဲသွားရတော့သည်သို့သောဥဟန်လူသည်ထိုအရာကိုကြောင်မျက်ရှင်ဖြစ်မှန်တိမီဟုမတင်ဒီအတိုင်းစိတ်ဝင်စားဖို့ရာဖြစ်နေလေသောကြောင့်ယူခဲ့မိသည်ဟုဖြစ်ပေတော့သည်မောင်တော်ကူညီပေးပါနော်ကျွန်တော်တွေးနေတဲ့ကြောင်ဆုံးမ၏စကားတန်ထပ်ပေါ်လာသောကြောင့်အတွေးကိုရစ်တန့်သွားရသည်သူ၏မျက်ဝန်းများသည်ဆူရှာပြောင်းလဲနေတော့လဲစိုးရင်ပူပန်မှုတို့ကဖုံးလွှမ်းနေသည်တို့ကြောင့်ကျွန်တော်၏စိတ်ဝဲလွန်စွာတဏှာသွားရပြီးမိကိုယ်တိုင်မှလည်းဗုဒ္ဓဘာသာကိုးကွယ်သူတယောက်ဖြစ်ပေမို့ဖျားပစ္စည်းအားမပြစ်မှားတင်ဟုယူဆမိ၏ထို့ကြောင့်ကြောင်ဆုံးမဤမျက်နာကိုကြည့်ကခေါင်းငိမ့်ပြလိုက်ရင်
ကြောင်မျက်ရှင်ကိုမူလနေရာစီပြန်လဲထားပေးပါမည်ဟုဂတိပေးလိုက်လေတော့သည်ကျေးဇူးတင်ပါတယ်မောင်တော်ကျွန်တော်၏ဂတိစကားပြီးတန်ဆုံးသည်နှင့်ကြောင်မျက်ရှင်မှကျေးဇူးတင်စကားပြောပြီးပုံရိပ်မှာတပြေးပြေးဝေဝါလာ၏ပြီးနောက်မြူမုံများဆုံးအိုင်းလာကရောထွေးပြောက်ွယ်သွားလေတော့သည်ထိုစဉ်အမောင်တဲစီမှာကြောင်ဝတ်သမျှဆူညံစွာထပ်ပေါ်လာလေတော့သည်ထို့အတူကျွန်တော်သည်လည်းအသက်ရှူချက်သလိုခံစားလာရ၍ထို့ကြောင့်ရုံးကန်အော်ဟစ်လိုက်မိတော့သည်ကိုဆိုင်ဘာဖြစ်တာလဲမေးရင်ဖြင့်ဆွဲတူခံလိုက်ရသောကြောင့်ကျွန်တော်မျက်စိအားကမန်းကရန်ဖွင့်လိုက်သည်ကျွန်တော်အားပွေ့ဖိုက်ကစိုးရင်စီမင်းနေသောကိုဝင်းဤမျက်နှာကိုမြင်လိုက်ရသည်သို့သောကျွန်တော်စကားမပြောနိုင်သေးပြီယွန်းထဲမှာရင်းထဲမှာအလင်းမောဟိုက်နေလေ၏သို့ကြောင့်ရေတိုက်ပါရေတိုက်ရန်တောင်းဆိုလိုက်သည်ထိုအခါကိုကျူးမှာရေထဲထားသောဝါကြီးတောက်အားကျွန်တော်ထံကံပေးနေလေသည်ကျွန်တော်လည်းဝါကြီးတောက်ထဲကရေကိုအငမ်းမရတောက်လိုက်သည်ရေတောက်၍အားရသောအမောပြေစီရန်ခဏမြငြိမ်နေလိုက်သည်ထိုအချိန်ဝဲကျွန်တော်၏အော်တန်ကြောင့်အိမ်နေသောဥဟန်လိုနှင့်စူးလေးမှလည်းနိုးလာနေပြီဖြစ်သည့်အချိန်နှင်းငယ်ကြသောအခါကိုဝင်းမှကျွန်တော်အားကိုဆိုင်မောပြေပြီလားမေးလေ၏ထို့ကြောင့်ကျွန်တော်ခေါင်းညှိပြလိုက်ကဥဟန်လူအားကြည့်ပြီးဦးလေးမနက်ကဖျားကုန်းပေါ်မှာဦးလေးယူလာတဲ့ပစ္စည်းကိုရှိတယ်လေကိုဆိုင်ဘာဖြစ်လို့လဲအဲ့ဒီပစ္စည်းကျွန်တော်ကိုပေးပါကျွန်တော်စကားကြောင့်ဥဟန်လူမှာသူ၏အိတ်အတွင်းမှာကောက်တီးလုံးခံရှိပြီးမြေမှုတ်ညူညင်းညများကပ်နေကလုံးဝလျက်ရှိသောအရာတစ်ခုအားထုတ်ယူကမ်းပေးလေသည်ကျွန်တော်လည်းသူကမ်းပေးလေသောပစ္စည်းကိုလှမ်းယူလိုက်သည်ဒီပစ္စည်းကြောင့်ကျွန်တော်တို့ခုနကအဖြစ်အပျက်တွေကြုံလာရတာပဲဦးလေးအဲ့ဒီတော့ဒီပစ္စည်းကိုအဲ့ဒီနေရာမှာအခုချက်ချင်းတွားပြန်ထားရမယ်ဦးလေးဘာဘလို့ကျွန်တော်ဤစကားကိုအကုန်လုံးနားမလဲကြဟန်တူဝေထို့ကြောင့်ကျွန်တော်လည်းသူတို့အားအိမ်မက်အကြောင်းကိုပြောပြလိုက်လေတော့သည်သို့သောထိုအရာမှာကြောင်မျက်ရှင်ဖြစ်ကြောင်းကိုတော့ခြံလက်ထားခဲ့သည့်အဖေကြောင့်ဆိုသောလူတို့မြည်သည့်လောဘဤတားကောင်များပင်မဟုတ်ပါလားမတော်မဆတစုံတရားမှာလောဘတက်လာရင်မဖြစ်သင့်တာတွေဖြစ်လာနိုင်သည်ဖြင့်ထို့ကြောင့်ထိုအကြောင်းအရာကိုတမင်ခြံလိုက်ခဲ့ခြင်းဖြစ်သည်ကျွန်တော်ထံမှစကားဆုံးသောအခါအကုန်လုံးအံ့ဩလေတော့သည်ဥဟန်လူမှာဟာဒီလိုလားဦးလေးကမသိဘူးမောင်ဆိုင်ဟာကြောက်လုံးလေးကတဘာဝအတိုင်းလုံးနေတာတွေ့လို့စိတ်ဝင်စားပြီးရှူလာတာအခုတော့အဲ့ဒါကဖျားပစ္စည်းဖြစ်နေတာပေါ့ဟုတ်တယ်ဦးလေးကျွန်တော်တို့အခုပဲသွားပြန်ထားကြမယ်အဲ့ဒီတော့မနက်ကလိုပဲဆိုးလေးနဲ့ကိုကျူးကစခန်းမှာအဆောင်နေကြလိုက်ကဲဦးလေးကျွန်တော်ဦးလေးနဲ့ကျွန်တော်တို့နှစ်ယောက်ကသွားထားမယ်ဟုတ်ပြီလားဦးကလေးသွားကြမယ်ကျွန်တော်နဲ့အစီအစဉ်အားလုံးသဘောတူခေါင်းငိတ်လိုက်ကြလေသည်တို့ကြောင့်ကိုကျူးနှင်းဆိုးလေးတို့အားလင်းဆောင်ကိုင်းကကျွန်တော်ကိုစိုးဝင်းနဲ့ကိုဟန်လူတို့နှင့်ဖျားကုန်းပြက်ချီရှိရသို့ချက်ချင်းပင်ထွက်ခဲ့ကြသည်သူတို့ပစ္စည်းလာပြန်ထားသည်ကိုတီးတီကြောင့်ထင်သည်တစုံတလန်းလုံးအနှောက်အယှက်မရှိခဲ့ပြီးသူနှင့်ဖျားကုန်းစီရောက်သောအခါနေ့လေကယူခဲ့သောနေရာအားရှာဖွေလိုက်သည်အိမ်ထဲမှကြောင်မျက်ရှင်အားထုတ်ယူ၍အုတ်ခဲပုံတစ်ပုံ၏အတွင်းသို့ထည့်ထားလိုက်ပြီးကျွန်တော်မှကြောင်ဆုံးသခင်မခမကျွန်တော်တို့ဌာပနာပစ္စည်းကိုပြန်ထားခဲ့ပါပြီဟုခက်ကြဲအော်ပြောလိုက်သည်သို့သောထူးခြားမလားတို့ကြောင့်ကျွန်တော်တို့အဖွဲ့လဲဆက်လက်စောင့်ကြည့်မနေတော့ပဲထိုနေရာမှထွက်ခဲ့လိုက်သည်ကျွန်တော်တို့သုံးဦးကွင်းအဆက်သို့ရောက်သောအခါတွင်ဖျားခုံးစီမှကျေလောင်သောကျောင်းအော်တန်ကြီးတစ်ခုထွက်ပေါ်လာသည်ထိုအခါကိုဝင်းမှအတန်ကြားရသည်ကိုဓမေးဖြင့်လှမ်းထိုးကြည့်လိုက်သောအခါအုတ်ခဲကျိုးပုံတစ်ခု၏အပေါ်မှာကျွန်တော်တို့ထံကိုလှည့်ကြည့်နေကြသောကျောင်းနှကြီးတစ်ကောင်ကိုတွေ့လိုက်ရသည့်ကျောင်းနှကြီးမှာကျွန်တော်တို့အားအချိန်အနည်းငယ်ကြာအောင်စိုက်ကြည့်ပြီးမှကျွန်တော်တို့အားအချိန်နှင်းငယ်ကြာအောင်စိုက်ကြည့်နေပြီးနောက်နဘေးရှိမျက်ပင်ရှိများကြားသို့ခုံစင်းကပြောက်ခဲ့သွားလေတော့သည်ထိုနောက်တွင်ကျွန်တော်တို့သုံးဦးလည်းထိုနေရာမှာကြောခိုင်းကထွက်ခဲ့လိုက်တော့သည်နောက်တနေ့အတွင်းတော့ဤပကိုးရိုးမှခီးစီအဒီကပုဂ္ဂိုလ်ဖြစ်သောဥဟန်လူမှာတောတင်းဆက်၍မနေလိုတော့ကြောင်းပြောပြီးပြန်ကြမည်ဟုဆိုလာသဖြင့်ကျွန်တော်တို့အဖွဲ့လည်းတက်ခောက်ကပြန်ဆုတ်လာခဲ့ကြတော့သည်အပြန်ခီးတွင်လည်းကြောင်ဆုံးသခင်မ၏ကိုညီမှုပင်လားသူဒီမဟုတ်ကျွန်တော်တို့၏ကံကြောင့်ပေလားမသိလမ်းသွားရင်းဖြင့်ကြီးတကောင်တောဝက်တကောင်အားအခက်အသင်းပင်ထမှန်ပြစ်ခဲ့ရရှိပါသည်အလုံးနာဆင်ပေးကြသောပြီးတဲ့တိုင်းကို
အရန်ပဲကြီးထူးတင်ပါတယ်ကျွန်တော်ဒီနေ့ဖက်ပြသွားခဲ့တာကတော့စာရေးသူဆရာနောင်ယိုစီတဲ့ဤဝတ္ထုများပဲဖြစ်ပါတယ်အားလုံးပဲကြီးထူးတင်ပါတယ်